တော့နာနှုတ်ဆက်ရအောင်ကိုနဲ့အတူလာတဲ့မိတ်ဆွေဖြစ်ချင်းဖြစ်မယ်ကိုမိသားစုဖြစ်ချင်းဖြစ်မယ်ဒါနဲ့ဒီရောက်မှတွေ့တဲ့ညီကိုမောင်နှမတွေဖြစ်ချင်းဖြစ်မယ်ကျွန်တော်တို့ဘေးမှာရှိတဲ့အာညီကိုမောင်နှမတွေကျွန်တော်တို့ခရစ်တော်၌ညီကိုမောင်နှမတွေဖြစ်တယ်နော်ဆိုတော့ကျွန်တော်တွေညီကိုမောင်နှမတွေချင်းချင်းကျွန်တော်တို့ဘေးမှာရှိတဲ့သူရှေ့မှာရှိတဲ့သူအာရှေ့မှာနှုတ်ဆက်ဖို့မရှိဘူးဆိုရင်ရှေ့ကိုတဒန်းလေးတိုးထိုင်ပေးပါလို့နော်အဲဆိုတော့ကဲဆောနှုတ်ဆက်ကြရအောင်ကျွန်တော်တကယ်ပဲကျွန်တော်စင်ကာပူမှာအလုပ်တွေများတယ်မအားလက်ကြဘူးဒါပေမဲ့ဒီနေ့ဒီချိန်မှာကိုအားတဲ့အချိန်မှာတခြားနေရာထက်ဖျားသခင်ရဲ့မျက်နာတော်ကိုရှာပြီးတော့ဗိမာန်တော်ကိုရောက်ရှိလာကြတဲ့ညီကောင်မတော်တွေဖျားရှင်တိုင်ကောင်းချီးပေးပါစေအာမင်ဆိုတော့ကျွန်တော်ရှေးဦးစွာကျွန်တော်ကျန်းစာဝိုက်ဖတ်ချင်ပါတယ်တမန်တော်ဝိတ္ထုခန်းကြီးနှစ်အခန်းငယ်1မှ4တမန်တော်ဝိတ္ထုခန်းကြီးနှင့်အခန်းငယ်တင်မလေးပင်တေကုတ်တေပွဲနေရောက်သောအခါထိုသူအပေါင်းတို့သည်တညီတညွတ်ထဲစီဝေ၍နေကြ၏ထိုအခါလေပြင်းမုန်တိုင်းကဲ့သို့သောအသံသည်တခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြစ်လေ၏ထိုခဏချင်းတွင်ကွဲပြားသောရှာတို့သည်မီးရှာကဲ့သို့ထင်ရှား၍ထိုသူအသီးသီးတို့အပေါ်၌တည်နေကြ၏ထိုသူအပေါင်းတို့သည်လည်းတန်ရှင်းသောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအပြင်ဟောပြောကြ၏အာမင်ဟာလေလုယာကျမ်းနာတော်ဤကိုမန္တမတူးချင်းစီတိုင်းမှာဖျားရှင်သားရေကောင်းချီးပေးပါစေဒီနေ့ဟာဆိုရင်ကျွန်တော်တို့ပင်တေကုတ်တွေပွဲနေ့ဟောနော်ပင်တေကုတ်တွေပွဲနေ့ဆိုတာသိလားအာဝေပြောလဲပြောချင်တယ်အာမင်တန်ရှင်သောဝိညာဉ်တော်ပြောရမယ်ဆိုရင်ကျွန်တော်စင်ကြွတယ်နေ့ကျွန်တော်တို့ရဲ့ယုံကြည်သူတွေဦးချင်းစီတိုင်းပေါ်မှာစတင်ကျင်းဝေးရနေလို့လည်းပြောလို့ရတယ်ဆိုတော့ကျွန်တော်ဒီနေ့မှရေမဟုတ်ပါဘူးကျွန်တော်နေ့တိုင်းကျွန်တော်ဝိညာဉ်တော်ဖျားကိုဖိတ်ခေါ်ဖို့ဖြစ်တယ်ဒါပေမဲ့ဒီနေ့မှကျွန်တော်တာရွေထူချားစွာဒီနေ့ဗိမ္မာန်တော်အသင်းတော်ကိုရောက်ရှိလာတဲ့ညီကောင်မတို့ကျွန်တော်တို့ worship မစခင်မှာပဲကျွန်တော်တခုခွန်အားပေးခြင်းနဲ့တော့ဒီကျမ်းပိုက်လေးကိုဖတ်ခြင်းဖြစ်တယ်ကျွန်တော်တို့ worship တည်ဆိုးသွား worship လုပ်တဲ့အခါမှာဘုရားသခင်ကိုဂုဏ်တော်ချီးမွမ်းတဲ့အခါမှာကျွန်တော်တို့တွေတာမန်တချင်းဆိုတဲ့တာမန်ရိုးကြမဟုတ်ပဲနဲ့အရှိကနေ worship team ကနေတည်ဆိုးနေတာကိုရက်ကြည့်နေတာမျိုးမဟုတ်ပဲနဲ့ဒီနေ့မှာလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကကျွန်တော်တို့ဆုတောင်းရာနေရာစီဝေးသောနေရာမှာစင်ကြတဲ့တန်ရှင်သောဝိညာဉ်တော်မိမိအသက်တာထဲမှာစင်ကြဖို့လို့ကျွန်တော်တို့တွေဖိတ်ခေါ်ရအောင်ကျွန်တော်တို့တွေဘုရားသခင်ကိုစိတ်နှလုံးအပြည့်နဲ့ကျွန်တော်တို့ချီးမွမ်းရအောင်ဘုရားသခင်ကိုကျွန်တော်တို့စိတ်နှလုံးအပြည့်နဲ့ကိုးကွယ်ရအောင်ကျွန်တော်သူပဲတိုက်တွန်းခြင်းနဲ့ကျွန်တော်တခြင်းဆိုယုံတတ်တတ်မဆိုပါနဲ့ worship team ကတည်ဆိုနေတာကိုကျွန်တော်တို့နားထောင်ယုံတတ်တတ်မတတ်မရက်ပါနဲ့ကျွန်တော်အထူးပဲခွန်အားပေးခြင်းနဲ့ဒီနေ့မှကျွန်တော်တို့စိတ်နှလုံးဆုံးဖြတ်ရအောင်ဒီနေ့ကဘုရားသခင်ကိုချီးမွမ်းတဲ့အခါမှာဒီနေ့ကဘုရားသခင်ကိုကိုးကွယ်တဲ့အခါမှာဝိညာဉ်တော်ငါရဲ့တတ်တာမှာထူးခြားစွာအလုံးလုံးရမယ်လို့ကျွန်တော်ဆုံးဖြတ်ချက်နဲ့ကျွန်တော်ဘုရားသခင်ကိုချီးမွမ်းကိုးကွယ်ကြရအောင်အာမင်ဟာလေလုယာအဲ့တော့ကျွန်တော်အားလုံးဘုရားသခင်ဝင့်ပြီးကိုးကွယ်ဖို့အားလုံးဒီကောမတက်ရက်ကြရအောင်ဟာလေလုယာမိမိရဲ့တတ်တာများကိုပြန်လဲဆက်ကပ်ကြရအောင်ဟာလေလုယာဟာလေလုယာဟာလေလုယာလာခရာမာရာနီရှီခရာနေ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 ကနေရှေခရေစေနေခရာလာခရာလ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 ာကိုယ်တော်လက်တော်ထဲထိုင်တော့ခန္ဓာစိတ်ဝိညာဉ်သုံးပါးလုံးစက္ကန့်နဲ့ဝိညာဉ်တော်ပြဒီနေ့ဒီတမန်ရောက်ရှိလာတဲ့သာမန်တို့ချင်းစီတိုင်းပေါ်မှာဟိုးကိုတော်ထူးခြားစွာကိုတော်လှုပ်ဆောင်တော်မူပါ။ဟိုးဟာလေလုယာဟာလေလုယာဟာလေလုယာဝိညာဉ်တော်တကုတ်ဖိတ်သိမ့်ပေးတော်မူပါ။ဟာလေလုယာဝိညာဉ်တော်နှစ်ချင်းမရရှိနေတဲ့သူတွေဆုတောင်းတော်ခြင်းနဲ့မှာပြအံ့ဩဝေယဝိညာဉ်တော်နှစ်ချင်းရရှိစေပါမည်ကြောင့်ဆုတောင်းပါတယ်ကိုတော်။ဟာလေလုယာဟာလေလုယာယေရှုတင်တဲ့နာမတော်ကိုချီးမွမ်းသာမန်တို့ဝိပုကိုပေးခြင်းစီစဉ်အစပြုဘာရီဖာမြတ်စွာတော်ဖျား။အာမင်။ကျေးဇူးတော်ဘုရားရှင်နာမတော်လက်ကိုတည်လဲဝါရှစ်တင်ကိုကျူဆိုရအောင်ဟာလေလုယာယောက်စီတိုင်းတခင်ရှုနာမနဲ့ဘုရားခင်အင်တော်နဲ့ကျူဆိုတယ်ကျွန်တော်နှုတ်ကပတ်တော်တို့ဘိုက်ဖတ်ခြင်းတယ်တေယောခန်းကြီးငါအငယ်လေးမှာဘုရားသခင်တားဟူမီကားတဲ့လောကကိုအောင်တတ်ဤလောကကိုအောင်မြင်ခြင်းအကြောင်းကိုကျွန်တော်တို့ယုံကြည်ခြင်းပဲဤတဲ့မိတ်ဆွေ
သူဖရာသခင်ကျွန်တော်တို့သခင်ရှုအားဖြင့်အောင်မြင်ခြင်းပေးခဲ့ပြီဖြစ်တယ်။ကျွန်တော်တို့ယုံကြည်ပါ။သူဖရာသခင်ကျွန်တော်ပေးခဲ့တဲ့အောင်မြင်ကျွန်တော်တို့ရရှိပြီးသားဆိုတော့ယုံကြည်ပါ။သူပေးခဲ့တဲ့ဖရာခင်ကျွန်တော်အခုချိန်မှာတို့တော့လက်ကိုတီးပြီးဖရာခင်ကိုချီးမွမ်းရအောင
ကျွန်တော်တို့ဒီလိုကုလိုချီးမွမ်းနိုင်ခွင့်ပေးတဲ့သခင်ဟာတကယ်ပဲသခင်ရှုအားဖြင့်ကျွန်တော်တို့ဒီလိုဖြောင့်မတ်ခြင်းပေးထားတာဖြစ်တယ်။သခင်ရှုအားဖြင့်ကျွန်တော်တို့ကုလိုချီးမွမ်းနိုင်တဲ့ခွင့်ကုလိုမျက်မှောက်တော်တွေတိုးဝင်တဲ့ခွင့်ကိုဘုရားခင်ပေးထားတာဖြစ်တယ်။ဒါကြောင့်သူတို့ကဆက်လက်ပြီးတော့ချီးမွမ်းရအောင်။ I'll tell you.
ော့ကြောင်းသာဖြစ်လေခင်အသွေးတော့ကြောင်းသာဖြောင်းမခြင်းအသွေးတော့ကြောင်းသာလို့မြောက်ခြင်းဒီရရှိပိုင်ဆိုင်ပြီ Come on အသွေးတော့ကြောင်းသာဖြစ်မာဒီအသွေးတော့ကြောင်းသာထဲရှိသည်အကောင်းကြီးတိတိုင်းချင်လို့ဆိုပြီးအသွေးတော့ခြင်းသူသွေးတော့ကျွန်တော်ကောင်းကြီးကြီးအောင်ပြောရကျမ်းမာစေတယ်ဖြောင်းမတ်စေတာဖြစ်တယ်သူတွေးတော့ကျွန်တော်ညရဲ့စင်တဲ့မှာယူတင်ဝတ်ဆောင်ပြီးတော့သွားလာတဲ့ခါမှာသူဘုရားတခင်ကျွန်တော်တို့ကွယ်ကာပေးတာဖြစ်တယ်ဒါကြောင့်မိတ်ဆွေမိမိတက်တာထဲမှာကျွန်တော်ယုံကြည်ထဲမှာယုံကြည်ပါကျွန်တော်ကိုယ်တိုင်ရတဲ့ခရစ်တော်ထဲမှာနေတတ်တဲ့သူတွေဖြစ်ဖို့မဆာပI'm gonna make it through.
်မိတ်ဆွေအပြစ်ဒီဘလောက်ကြီးကြီးတို့တွေးတော့ကျွန်တော်တို့လွမြောက်စေတာဖြစ်တယ်ဒါကြောင့်ကိုအပြစ်များတဲ့ဆိုမှအားမငယ်ပါနဲ့ဘုရားသခင်တို့တွေးတော့အပြစ်ကျွန်တော်တို့ဖြောင်းမချင်ပေးပြီးသွားဖြစ်တယ်ချင်းနေမျိုးပါပဲဖြစ်ဖြစ်ကျွန်တော်တို့တွေကအပြစ်ကင်းလွတ်တော်သူတွေဖြစ်နေဘလို့ချင်းနေမျိုးပါပဲဖြစ်နေကျွန်တော်တို့ကဖြောင့်မတ်တော်သူတွေဖြစ်နေဒါကြောင့်မလို့ဘလို့ချင်းနေမျိုးပါပဲဖြစ်ကျွန်တော်တို့ကဘုရားသခင်ရဲ့ရှေ့တော်ကိုတိုးဝင်ခွင့်ရတဲ့သူတွေဖြစ်နေဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ရဲဝန်စွာဘုရားသခင်ကိုတိုးဝင်ကျွန်တော်တို့အသက်တာကိုဘုရားသခင်ထဲမှာကျွန်တော်တို့စက္ကန့်အနှံ့ကြရအောင်ဟာလေလုယာကျွန်တော်တို့အသက်တာထဲမှာဝိညာဉ်တော်ဘုရားဆင့်သက်အောင်ဆိုးဖို့လို့ကျွန်တော်တို့အသက်တာထဲမှာဟိုဘုရားသခင်အောင်ဆိုးဖို့လို့ကျွန်တော်တို့တွေပေးကြရအောင်ဟာလေလုယာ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 Hallelujah. Oh, shake it up, da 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 Say to Holy Spirit, please control what I see. Please control what I listen. Please control what I speak. Please control what I think. Please control what I do. Please control where I go. Everywhere, everything, every matter. To know the winning of Piago, to know the change of Bulu, to know that I never change of Bulu, to know Sakajaya. Hallelujah.Hallelujah, Hallelujah, Hallelujah, Hallelujah. Amen. Do you see Paul look up here? Ngadi Christo ne tu kana imati. Todo yaku ngadi attention dey. Todo so do ngadi kuda imeshi. Christo di ngai shido muhi lo pyoke da. Ajao chano do ne aku attention ne da. Chano do ne apie loso ngai takin Yeshu atui do ne sinche bibi. Chano do ga kana ima Christo ne tu atay kan bibi soi. Chano do yaku a shine ne atta ha.ဒီကျွန်တော်တို့အဲမှာရှင်သောအသက်အားဖြင့်
င်ရှင်ရမယ့်အသက်ပဲဖြစ်တယ်ဟာလေလုယာဟာလေလုယာအိုးရှေရာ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 ခါနာခါနာနေနေနေရှေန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 ေရှေနေနေခေနေစေခေနေခါနာလာခါနာမာရာနေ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 ဟာလေလုယာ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 အိုးဟာလေလုယာဘာကျေစုချက်နေနေဘုရားကျေစုချက်ဆုတဲ့တရှိတော့ကိနော်ပြချေစုချက်နေဘုရားရဲ့ရင်းနှုတ်ကနေနေတာဘုရားဒီသာသမီတို့ကိုနေ့ရက်တိုင်းမှာလက်ပြပို့ဆောင်ပေးတာစောင့်ရှောက်ပေးတော်မူတော်ကြောင့်ကျေးဇူးတင်နေဒီနေ့မှလည်းဒီမှာရှိတဲ့သာသမီတို့အချင်းစီတိုင်းအသက်တာပေါ်မှာဝိညာဉ်တော်ပြလွတ်လပ်စွာလှုပ်ရှားနေတော်ကြောင့်ကျေးဇူးတင်နေသာသမီတို့တွေကိုယ်တိုင်အသက်ရှင်ခဲ့တဲ့အရာတွေယနေ့မှအဆုံးသတ်ပြီးဒီနေ့မှကိုရောအားဖြင့်အသက်ရှင်တော်သူများဖြစ်စေတော်မူပါဟာလေလုယာဟာလေလုယာဟာလေလုယာကျေးဇူးတော်ကိုချီးမွမ်းနေကျွန်တော်တို့နောက်တဲ့အချိန်မိနစ်ခွဲဖြစ်ဖြစ်10မိနစ်ဖြစ်ဖြစ်ကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်တို့ဒီဆူတောင်းပေးရဆူတောင်းလဲကျွန်တော်တို့ဒီ EMC အသင်းတော်တဲ့ဆူတောင်းပေးရ EMC ကျွန်တော်သင်ယုံဆရာမကြီးမဆာ EMC မှာရှိတဲ့ကျွန်တော်ခေါင်းဆောင်တွေကျွန်တော်နာမည်နဲ့သိတဲ့သူတွေလည်းနာမည်နဲ့တကွကျွန်တော် EMC မှာရှိတဲ့ခေါင်းဆောင်တွေတို့ကျွန်တော်ဆူတောင်းပေးရ EMC မှာပါဝင်ကြတဲ့ member တွေအချင်းချင်းကျွန်တော်ညီကိုပေါင်းတို့တွေချင်းချင်းတွေအတွက်ဒီအသင်းတော်တွေကျွန်တော်ဆူတောင်းပေးရကျွန်တော်တို့အင်္ဂါချင်းတွေအတွက်ကျွန်တော်တို့ဆူတောင်းပေးရ hallelujah hallelujah လာခါဒါမာဒါဒီရှိခါဒါဒီဒီဒီရှိတဲ့ခဲစေတဲ့ခါဒါလာဒါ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 ရှေ့လေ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 ဒီကဒါဒါလာလာဒါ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 ဒီဒီဒီအိုးဟာလေလုယာဖာဖျာကိုရောသခင်ရှုတဲ့ရှင်တော်ဝိညာဉ်တော်ဗျာကိုရောရဲ့ဒီ EMC အသင်းတော်ကိုရောလက်တော်တဲ့ထာမပြန်လဲဆက်ကဲအနေနဲ့သာသမီတို့အသက်တာထာမဝိညာဉ်တော်ဗျာဒီဒီဝုချစ်စီထာမကိုဆက်ကဲဒီအသင်းတော်မှာလဲဝိညာဉ်တော်ဖျာကနေအုပ်ဆိုးတော်မှာပါဒီအသင်းတော်ကြီးကိုကိုရောခွဲကမသားပေးတဲ့ဆရာမအစတာတော်လဲကိုရောနာမတော်ကိုချီးမွမ်းကိုရောလက်တော်တဲ့ထာမဆက်ကဲအနေနဲ့ကိုရောသာလေးဆရာမကိုကိုရောခွန်အားနဲ့ဖြည့်ပေးတော်မှာပါကိုရောသာလေးဆရာမကိုတကိုးပိတ်တယ်ပြေတော့မှာကောဆရာမအစတာမမမမဆာရင်ကိုရောဒီအသင်းတော်မှာကိုရောခွဲကမတာတာနဲ့ကောင်းဆောင်တူချစ်စီတိုင်းကိုလေကိုရောနာမတော်နဲ့ကောင်းချီးပေးတယ်ဒီနေ့မှာအထူးထူးပဲကိုရောဓမ္မအသက်သွားပိတ်တယ်ကောင်းချီးမိကလေကိုကောင်းဆောင်ရပါတော့တိုက်ရောက်လေကိုကောင်းဆောင်တော့ပြုသမျှတိုင်းမှာအသင်းတော်မှာကိုရောဤဘုန်းတော်ကိုသင်ရှာစေဖို့ရကြောင်းသားတွေဖြစ်စေတော်မူပါဟာလေလုယာဟာလေလုယာဟာလေလုယာဒီသင်တော်မှာရှိကြတဲ့ဟိုကိုရောရဲ့အင်္ဂါချင်းတွေဟိုသာသမီတို့ညီကိုမောင်နှမတွေအတွက်သာသမီတို့ဆုတောင်းပါတယ်ကိုရောဝေးချင်းခက်ခဲဖြစ်နေတော်သူတွေသာသမီတို့ဆုတောင်းပေးအလုံးကပြဿနာရှိနေတော်သူတွေတော်တော်ဆုတောင်းပေးတယ်မိသားစုတွေတော့ကိုရောအစ်မပြေတော်သူတွေတော့ကျွန်တော်ဆုတောင်းပေးပါဟာလေလုယာဟာလေလုယာဟာလေလုယာဟိုကိုရောငွေချေးအစ်မပြေတော်သူများကိုရောငွေချေးအစ်မပြေစေဖို့မဆာပါအလုတ်ကိုင်းစင်မပြေတော့သူများလုပ်ငန်းကင်ငယ်ထဲမှာအစီအပြေဖို့ကိုတော့ပြင်ဆင်ပေးပါချီးမြှောက်တော်မူပါကိုတော့မိသားစုတွင်မှာပြင်းပကရှိနေတဲ့သူတွေကိုတော့ဖြေလွှတ်ပေးပါညီကိုမောင်မချင်းထဲမှာချီနှောင်ထားတဲ့ญาติချီတဲ့ဆိုကိုတော့ဖြေလွှတ်ပေးတော်မူပါဟာလေလုယာဟာလေလုယာကိုတော့ရဲ့အသင်းတော်ကိုတော့ရဲ့ကိုခန္ဓာတော်ကိုတော့ရဲ့အင်္ဂါကိုတော့ရဲ့ကိုခန္ဓာဖြစ်တဲ့အချိန်မှာကိုယ်တော်ဒီမှာရှိတဲ့သာသမီတို့ညီကိုမောင်မတွေအင်္ဂါချင်းနေတယ်မှာကိုတော်ကြီးမြစ်တာနဲ့တာလေးပတ်စီတော်မူပါဟာလေလုယာဟာလေလုယာဟာလေလုယာဖာယေရှုတင်နေကိုတော်သခင်ယေရှုယေရှုတင်နေတန်ရှင်သောဝိညာဉ်တော်ဖျာယေရှုတင်နေဆက်လက်ပြီးကျွန်တော်တို့မြန်မာပြည်ကြီးအတွက်ကျွန်တော်တို့ချိန်နှဲငယ်ယူပြီးဆက်လက်ဆုတောင်းပေးရအောင်ဟောမြန်မာပြည်ကြီးခန္ဓာစေဝိညာဉ်သုံးပါးစလုံးကျမ်းမာဖို့လို့လွတ်မြောက်ဖို့လို့ကျွန်တော်တို့ဆုတောင်းပေးရအောင်မြန်မာပြည်မှာရှိကြတဲ့တိုင်းသားညီကိုမောင်မတွေအားလုံးနာစေဝိညာဉ်လွတ်မြောက်ခြင်းရဖို့လူမှုရေးကျန်းမာရေးစီးပွားရေးအဆဆရရအစဉ်ပြေဖို့ကျွန်တော်ဆုတောင်းပေးရအောင်မြတ်မပြည့်သူပြည်သားတွေဝိညာဉ်ကယ်တင်ခြင်းရဖို့ကျွန်တော်ဆုတောင်းပေးရအောင်ကျွန်တော်ရာသီဥတုကြောင့်သောဒီဘေးဒဏ်ကြီးဘေးဒဏ်ရာသီဥတုဘေးဒဏ်များကြောင့်သာ၎င်းအကြောင်းမျိုးကြောင့်မိမိရဲ့ရွာအိုးအိမ်များကိုစွန့်ဖားပြီးတော့ထွက်သွားရတဲ့သူတွေသူတို့ရဲ့နေထိုင်ရေးစားရေးတောက်ရေးအတွက်ဘုရားခင်ပြင်ဆင်ပေးဖို့ကျွန်တော်ဆုတောင်းပေးရအောင်သာသမီတွေမှာရှိတဲ့မိခင်ဖခင်အိုးတွေအတွက်ကျွန်တော်ဆုတောင်းပေးရအောင်ထို့တူပဲမိဘတွေမှာရှိတဲ့ကလေးသူငယ်တွေသူတို့တွေကိုဘုရားခင်ကိုယ်တိုင်ချွေးပွေလေဘုရားခင်ကိုယ်တိုင်ချွေးမွေးထောက်ပံ့ဖို့လို့ကျွန်တော်ဆုတောင်းပေးရအောင်ဟာလေလုယာဟာလေလုယာHallelujah la kada mara de she de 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 kada da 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 la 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 da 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 de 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 she da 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 la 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 she da de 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 de
ya kora de kinje tan shin na we ni do ya tata mi ro ye o hit tan ya kora na nya na mu ba tata mi ro nya ma di ji de ko chwe do tan ya kora na nya na mu ba tata mi ro de nya ma di de ko chwe do tata mi ro de nya ma wi de o hit ne ka ba kora de na nya yo da ma ka ne ma bi ji go lu mya chin pe ma pye do ya kora na ma ro go chi pwe ba de o hallelujah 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 o she da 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 de o kora le do di nya ma bi ji ba do san tan na mu ba kora Hallelujah, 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 Shira da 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 da. Oh, Nema Biji, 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 Hallelujah, Hallelujah, Oh, Papa Jesus, Tene, Kura Tengeju Jesus, Tene, Tanshin No Winji No Papa Jesus, Tene, Oh, Hallelujah, Kura Di Lome Kamya De Piyafi No Budo Nang Jesus, Tene. Tada Biro Ko Pye Ngaye Gani Juno Kete Yona Maka.ဒီလောကမှာနေတဲ့ခိုင်နေတဲ့ခါမှာလည်းအမိမဲ့ဖမ်းမဲ့ဖြစ်စီခြင်းကကိုရတိဝိညာဉ်တော်ဘုရားကိုပို့ဆောင်ပြီးတော့မှုတော့ကြောင့်ယေရှုတည်တယ်။သာသမီတို့နဲ့အတူကိုရတိအစင်မြဲရှိတဲ့သာသမီတို့ကိုအစင်မြဲလမ်းပြပို့ဆောင်ပေးကပေးနေတော့ကြောင့်ယေရှုတည်တယ်ကိုတော်။ဟာလေလုယာဟာလေလုယာဟာလေလုယာဝိညာဉ်တော်ဘုရားဆက်လက်၍လှူရှာတော်မူပါ။ဒီမှာရှိတဲ့ဒီနေ့ယေရှုလာသာသမီတို့အချင်းစီတိုင်းပေါ်မှာကိုရဆက်လက်၍အလုံးလုံးဆောင်တော်မူပါကိုတော်။ဟာလေလုယာဟာလေလုယာယေရှုတည်တယ်။နာမတော်ကိုချီးမွမ်းလေ။သာသမီတို့ဝိပုပ္ပေခြင်းစီစီကိုဆက်လက်၍ဝိပုပ္ပေကြပါဖမ်းရဆောင်တော်ဖျာအာမင်ဟာလေလုယာကောင်းမြတ်တော်ဖျာဒီကျွန်တော်လက်ခုပ်တီးပြီးချီးမွမ်းရအောင်အားလုံးပြန်ထိုင်နိုင်ပါပြီအာမင်အာမင်ဟာလေလုယာဖျာရှင်လုံမဲ့ကောင်းမြတ်တာဖြစ်တယ်အာမင်အာမင်ကျွန်တော်ယုံကြည်တယ်တကယ်ပဲဝိညာဉ်တော်ရဲ့တိုးထီခြင်းခံစားရမယ်ဝိညာဉ်တော်ရဲ့မားဆခြင်းခံစားရမယ်လို့ကျွန်တော်တကယ်ပဲယုံကြည်တာဖြစ်တယ်ဟာလေလုယာအာမင်ဖျာရှင်ကောင်းမြတ်ပါသလားဘုသူပေါ်မှာလဲကျွန်တော်တို့ပေါ်မှာဖြစ်တယ်နာမည်နဲ့တကွအကြောင်းဖျားရှင်ကောင်းမြတ်အကြောင်းကြွေးကြော်ရအောင်1 2 3ဖျားရှင်ကောင်းမြတ်ပါတယ်ကြော့ကြော့အပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်ကြော့ကြော့အပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်ကြော့ကြော့အပေါ်မှာအာမင်ဟာလေလုယာဖျားရှင်ကကျွန်တော်တို့မိသားစုပေါ်မှာကောင်းမြတ်ပါသလားအာမင်ဆက်လက်ကြွေးကြော်ရအောင်ဖျားရှင်ကောင်းမြတ်ပါတယ်ကြော့ကြော့ရဲ့မိသားစုပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်ကြော့ကြော့ရဲ့မိသားစုပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်ကြော့ကြော့ရဲ့မိသားစုပေါ်မှာအာမင်ဟာလေလုယာဖျားရှင်ကကျွန်တော်အလုတ်ကိုင်နေပေါ်မှာလဲကောင်းမြတ်တဲ့ဖျားဖြစ်တယ်အာမင်ဒါကြောင့်ဆက်လက်ကြွေးကြော်ရအောင်ဖျားရှင်ကောင်းမြတ်ပါတယ်ကြော့ကြော့ရဲ့အလုတ်ကိုင်ပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်ကြော့ကြော့ရဲ့အလုတ်ကိုင်ပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်ကြော့ကြော့ရဲ့အလုတ်ကိုင်ပေါ်မှာအာမင်ဟာလေလုယာဖျားရှင်ကဒီအသင်းတော်ပေါ်မှာလဲအလုံးမဲ့ကောင်းမြတ်တာဖြစ်တယ်အာမင်ဒါကြောင့်မလို့ကျွန်တော်စင်ကာပူနိုင်ငံမှာဒါမှမဟုတ်ကျွန်တော်နော်ရန်ကုန်မှာလည်းကျွန်တော်ရန်ကုန် EMCF ဆိုပြီးတော့အသင်းတော်ခွဲတပါထက်ရှိတာဖြစ်တယ်အာမင်ဒါကြောင့်မလို့အသင်းတော်တဲ့ဖျားရှင်ကောင်းမြတ်ကြောင့်ကြွေးကြော်တဲ့အခါမှာအသင်းတော်တိုင်းလို့ကြွေးကြော်ရအောင်အာမင်ဖျားရှင်ကောင်းမြတ်ပါတယ် EMCF အသင်းတော်တိုင်းပေါ်မှာဖျားရှင်ကောင်းမြတ်ပါတယ် EMCF အသင်းတော်တိုင်းပေါ်မှာဖျားရှင်ကောင်းမြတ်ပါတယ် EMCF အသင်းတော်တိုင်းပေါ်မှာအာမင်ဟာလေလုယာHallelujah Amen ကျွန်တော်မြန်မာပြည်ကြီးပေါ်မှာလည်းဘုရားရှင်ကောင်းမြတ်တာဖြစ်တယ် Amen ကျွန်တော်ဆုတောင်းသားတဲ့အတိုင်းပဲဘုရားရှင်ကပြင်ဆင်ပေးမှာဖြစ်တယ်ယုံကြည်ခြင်းနဲ့ဘုရားရှင်ရှင်ဒီမြန်မာပြည်ကြီးပေါ်ကောင်းမြတ်ကြောင်းဆက်လက်ကြွေးကြော်ရအောင်ဘုရားရှင်ကောင်းမြတ်ပါတယ်မြန်မာနိုင်ငံကြီးပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်မြန်မာနိုင်ငံကြီးပေါ်မှာဘုရားရှင်ကောင်းမြတ်ပါတယ်မြန်မာနိုင်ငံကြီးပေါ်မှာ Amen Hallelujah ဘုရားရှင်ကကျွန်တော်တို့စင်ကာပူနိုင်ငံပေါ်မှာလည်းကောင်းမြတ်တာဖြစ်တယ် Amenအဲဆက်လက်ပြီးတော့ကြေကြော်ရအောင်ဖျားရှင်ကောင်းမြတ်ပါတယ်စင်ကာပူနိုင်ငံပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်စင်ကာပူနိုင်ငံပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်စင်ကာပူနိုင်ငံပေါ်မှာအာမင်ဟာလေလုယာကျွန်တော်တို့ကူးကွယ်တဲ့ဖျားရှင်ကမဖြစ်နိုင်သောအရာများကိုမဖြစ်နိုင်သောအချိန်မှာဖြစ်စေသောဘုရားရှင်ဖြစ်တယ်ဟာလေလုယာထိုဘုရားရှင်ထိုနာမတော်ကိုကျွန်တော်သုံးချိန်ကြွေးကြော်ရအောင်မဖြစ်နိုင်သောအရာများမဖြစ်နိုင်သောအချိန်မှာဖြစ်စေသောဘုရားရှင်ဖြစ်တယ်မဖြစ်နိုင်သောအရာများမဖြစ်နိုင်သောအချိန်မှာဖြစ်စေသောဘုရားရှင်ဖြစ်တယ်မဖြစ်နိုင်သောအရာများမဖြစ်နိုင်သောအချိန်မှာဖြစ်စေသောဘုရားရှင်ဖြစ်တယ်အာမင်ဟာလေလုယာကြွေးကြော်သွားတယ်ညီကောင်မတို့အူးချင်းစီတိုင်းပေါ်မှာဘုရားရှင်ကောင်းချီးပေးပါစေအာမင်ဟာလေလုယာအာကျွန်တော်ဒီနေ့ရောက်ရှိလာတဲ့ညီကုံမောင်မတွေအာကျွန်တော်ထပ်မံပြီးတော့မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်အာကျွန်တော်တို့ဟောဒါဝေပြုကိုးကြခြင်းမစခင်မှာကျွန်တော်တယောက်နဲ့တယောက်အာနှုတ်ဆက်ကြတယ်အခုဘေးမှာရှိရသူတူသေးလားလို့ပြန်ကြည့်အောင်နော်ကြည့်အောင်ကျွန်တော်ပြန်ပြီးတော့နှုတ်ဆက်ရအောင်ဒီနေ့ဖျားเจ้าမှာတွေ့ရတာဝမ်းသာတယ်ကျွန်တော်ဘေးမှာရှိတဲ့သူနော်အရှိမရှိတဲ့သူအနောက်မှာရှိတဲ့သူကျွန်တော်နှုတ်ဆက်ကြရအောင်အမကျွန်တော်တို့ကတယောက်တည်းမဟုတ်ဘူးအာမင်
ကျွန်တော်တယောက်တည်းလို့ဘယ်တော့မှမတွေးပါနဲ့ကျွန်တော်မှညီကိုမောင်နှမတွေရှိတယ်အာမင်ကျွန်တော်တို့ရအချင်းချင်းအင်္ဂါချင်းနေဖြစ်တယ်ဟာလေလုယာဒီနေ့မှာကျွန်တော်တို့ EMC အသင်းတော်ကိုပထမဦးဆုံးချိန်ရောက်ရှိလာတဲ့ညီကိုမောင်နှမရှိတယ်ဆိုရင်ကျွန်တော်တို့အသင်းတော်ကားတော်၎င်းနော်ဆရာမကြီးကိုစားတော်၎င်းကျွန်တော်ချူဆိုခြင်းနဲ့ဒါကြောင့်မိမိရှိတဲ့နေရာကနေပြီးမတက်ရက်ပေးဖို့တောင်းဆိုပါတယ်ကျေးဇူးတင်နေဟုတ်ကဲ့ပါဟောနာမည်လေးနဲ့တကွမိမိရဲ့ဇာတိမြို့လေးပေါ့နော်ဒါဒီကိုပြောပေးပါလို့နာမည်ကနွန်လိုက်အေဖို့ပကူမှန်နေပါတယ်ဟုတ်ကဲ့ပါနာမည်ကနော်အေစရီကူပကူမှန်နေပါတယ်ဟုတ်ကဲ့ပါနာမည်ကတော့ကညောဖို့အရာဝတီတိုင်းမြောင်းမြောင်မြို့မှာနေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့မိတ်ဆက်ပြီးသွားပြီဆိုရင်တော့ပြန်ထိုင်လို့ရပါတယ်နာမည်ကဆန်ရဲပါမတူပြီးရပါချင်းပြီနေရဟုတ်ကဲ့ပါနာမည်ကစောရဲပါရာကိုတက်လက်ကူပြုမှာနေပါတယ်ဟုတ်ကဲ့ပါကျမနာမည်ကမယ်ရီပါကျမက AOD တိုင်းအိမ်မဲမျိုးနဲ့ဖြစ်မှာနေပါတယ်ဟုတ်ကဲ့ပါကျမနာမည်ဒိုနီမိုးချင်းပင်နဲ့ဖလာမျိုးဟုတ်ကဲ့ပါခြေဆုတင်ပါတယ်ကျမနာမည်နာယုတွေပါကချေပင်နဲ့ပူတာဟုတ်ပါဟုတ်ကဲ့ပါခြေဆုတင်ပါတယ်အားလုံးပဲကျွန်တော်မိတ်ဆွေတင်များနောက်မှာရှိတဲ့သူတွေလည်းတဖန်သူတို့ပြန်လဲပြန်ဟာ lesson နှုတ်ဆက်ပေးပါအောင်ကျွန်တော်တို့ကျွန်တော်စင်ကာပူမှာရှိတဲ့เนาะအချိန်အတွင်းကျွန်တော်တို့ EMCF ကိုမိမိရဲ့မိခင်တင်းတော်အဖြစ်ကျွန်တော်သတ်မှတ်ပြီးတော့ကျွန်တော်နဲ့အတူဖခင်ကိုပါဝင်ဝေပြုကိုးကွယ်နိုင်ကြအောင်ကျွန်တော်သူပဲဖိတ်ခေါ်ပါတယ်လို့အမေကျွန်တော်တို့ခုချိန်မှာဖခင်ကိုဆက်လက်ပြီးတော့အလူတော်ငွေအပြင်ဝေပြုကိုးကွယ်မှာဖြစ်ပါတယ်ကျွန်တော်တို့အလူတော်ငွေများကိုတူတကွဆက်ကတ်ကြပါစို့ဟာလေလုယာတန်ရှင်မြတ်မြတ်စင်ကြယ်ဆုံးလင်းတော်မူသောကောင်းကင်ဘုရင်ဖာကိုတော်သခင်ယေရှုတန်ရှင်သောဝိညာဉ်တော်ဖျားခြေဆုတော်ပန်းကိုတပန်ပြန်လဲချီးမွမ်းပါれနာမတော်မြတ်ကိုပြန်လဲချီးမြှောက်ပါ၏ယနေ့ကိုတော်ပြင်ဆင်ပို့ဆောင်ပေးကိုတော်ရဲ့ပေးမယ့်တော်ကိုတော်အသင်းတော်ဝေလာရောက်ပြီးတော့အတူတကွဝေပြုကိုးကွယ်နိုင်ရတဲ့ခွင့်ပေးတော်ကြောင့်ကိုတော်ကိုယေရှုတင်နေကိုတော်နေ့ရက်တိုင်းမှာသာသမီတို့ကိုကျွေးမွေးတော်မူသောကြောင့်ယေရှုတင်နေသာသမီတို့ဝတ်စားရတဲ့အဝတ်စားအတွက်ယေရှုတင်နေနေရထိုင်ရတဲ့နေအိမ်နေရာအတွက်ယေရှုတင်နေကိုတော်သုံးဆွဲရတဲ့ငွေရေးကြေးအတွက်ယေရှုတင်နေဒီနေ့ကိုတော်ရဲ့ပေးမယ့်တော်တို့လာတဲ့အခါမှာလဲကိုတော်ကိုကိုးကွယ်ဖို့လာတဲ့အခါမှာလဲလက်ချီတက်တက်မဟုတ်ပဲဤလူတော်ငွေအားဖြင့်ကိုတော်ကိုပြန်လဲဝေပြုကိုးကွယ်ပါれဖ။သာသမီတို့ဝေပြုကိုးကွယ်တဲ့အလူတော်ငွေကိုတော်လက်ခံတော်မူပါ။ဝေပြုကိုးကွယ်ကြတဲ့သာသမီတူဦးချင်းစီတိုင်းပေါ်မှာလဲကိုတော်ထံမှာကောင်းချီးမင်္ဂလာဖျားဖျားတို့ဒီတာ၍စီစဉ်စေတော်မူပါ။သခင်ယေရှုနာမ၌ဆုတောင်းဆက်ကအနှံ့ပါ၏ဖ။အာမင်။အာမင်။ဟာလေလုယာ။ကျွန်တော်တို့အလူတော်ငွေကောက်ခံနေစဉ်မှာကျွန်တော်တို့မတ်ရာကေလာထံကနေပြီးတော့အကုံတော်ချီးမွမ်းအံကိုကြားနာမှာဖြစ်ပါတယ်ကုံတော်ချီးမွမ်းခွင့်ကိုပြင်ဆင်ပေးဖျားရှင်နာမတော်ကိုရှေးဥစွာချီးမွမ်းပါရဲ့
ခေလာဘုံမှာတော့လကောင်းချာနာတဲ့ညီကောင်မနံပါတ်ဦးချင်းစီတိုင်းဘုံမှာဖျားရှင်ကောင်းချီပေးပါစေ။အခုဆက်လက်ပြီးတော့ကျွန်တော်ကိုခိုင်ချမ်းနဲ့ကိုစီယာတို့ထံကနေပြီးတော့ကုံတော်ချင်းမနံကိုဆက်လက်ပြီးတော့ကျမ်းနာပါမယ no wa pale ama ma linki wa request lo da no di di chin la jam lo jam no ni ko nyaok ka so pe ma pe par le lo ho ya my story the channel ne phya thiyon ko chi mwe ya
ဖျားရှင်နာမတာရေးပုံကြည့်ပါစေ။ချီးမွမ်းသွားတဲ့ညီကိုညောက်ပေါ်မှာလည်းဖျားရှင်ကောင်းချီးပေးပါစေ။request လုပ်တဲ့မလင်းကေရိုမီတာစုပေါ်မှာလည်းဖျားရှင်ကောင်းချီးပေးပါစေ။ကျမ်းနာတော့ဒူတူချင်းစီတိုင်းမှာလည်းဖျားရှင်ကောင်းချီးပေးပါစေ။ကျွန်တော်တကယ်ပဲစိုက်တဲ့စကားလုံးလေးအဲ့ချင်းထဲမှာပါတာဖြစ်တယ်။အဲဆိုတော့I am yours. I am your လို့ပြောတဲ့အခါကျွန်တော်အသက်တာကိုဖျားခင်အမြဲတမ်းကျွန်တော်ကို remind လုပ်တဲ့စကားဖြစ်တယ်။ဘာဖြစ်လို့လဲကျွန်တော်ကအမြဲတမ်းဖျားခင်ကို you are mine လို့တက်တယ်။ဖျားရှင်နာမတာကြီးပုံချီးပါစေ။အဲကျွန်တော်တို့ကိုယ်တိုင်ကုံတော်မချင်းမွန်းတတ်တဲ့သူများလဲ worship team ကလူတွေကို request လုပ်လို့ရပါတယ်လို့ကြားရတဲ့ကြောင့်ညာဖေးပါတယ်။ Amen. ချင်းမွန်းခြင်းနဲ့ကျွန်တော်လူမျိုးပဲမချင်းမွန်းတတ်တဲ့သူတွေ request လုပ်လို့ရတယ်နော်။ Hallelujah. အခုချိန်မှာကျွန်တော်ဆက်လက်ပြီးတော့ကျွန်တော်မမလာစီကနေပြီးတော့တတ်သိခံချက်နဲ့ငယ်ကိုကြားနာမှာဖြစ်ပါတယ်။ရှေဦးစွာဖျားရှက်ကျေတော့ချိန်မှန်ပါတယ်လို့ကျမတို့တော့ဒီတနေ့မှာတစ်ခါတော့ Mother's Day ကြုံရတယ်အဲကျမတနေ့မှာ Mother's Day ဆိုတော့နေ့တိုင်းပဲပေါ့နော်ဒါပေမဲ့အဲ့လိုမျိုးဂုံပြုတဲ့အစီအစဉ်မှာအဲကျမအမြဲတမ်းကျမရဲ့မိခင်ကိုဂုံပြုစကားပြောချင်ပါတယ်လို့ကျမတို့တော့အခုမိခင်ဖြစ်လာတဲ့သူတွေဆိုနားလည်မယ်ကိုသားသမီးကကိုသူများတွေရဲ့အရှိမကျေးဇူးတင်ကြောင်းပြောရင်တအားဝမ်းမြောက်တယ်ပေါ့နော်ကျမဒီစကားလေးနဲ့အဲဒီနေ့ကျမအမေဒီနော်ဒီဒီ YouTube link ကိုပြန်ကြည့်ရတဲ့အခါမှာဝမ်းမြောက်စေချင်တယ်။ကျွန်တော်ဘာဖြစ်လို့ဒီတက်တီကိုလည်းခံရင်းနဲ့ဒီမှာရှိတဲ့ညီကိုမောင်နှမတွေကိုလည်းခေါင်းအပ်ပေးချင်လဲဆိုရင်ကျွန်မကငငယ်တုန်းကနော်အမြဲသူတွေလည်းအကုန်တီးကြတယ်နော်ကျွန်မအရန်ဆိုးတယ်အရန်ဆိုးတယ်လှုပ်ချင်တာတွေအရန်လှုပ်တယ်မကြောက်တတ်ဘူးပေါ့နော်ဆိုတော့အဲ့ဒီအခါမှာကျွန်မမိခင်ကတအားသူဒုထောက်ဆူတောင်းရတယ်သူအရာရာတိုင်းမှာသူတအားဆူတောင်းရတယ်ကျွန်မဘယ်သွားသွားသူပေါ့နော်ဆူတောင်းသူအရန်ဟိုဖြစ်ရတယ်ပူပန်ရတယ်ပေါ့နော်ဆိုတော့ကျွန်မငငယ်လေးအဲ့ဒီတော့ကျွန်မမိရယ်ခုနှစ်နှစ်လောက်ပဲရှိအောင်မယ်เนาะကျွန်မရက်ွက်လဲ့ပြီးတော့ကျွန်မစော့တယ်ရက်ွက်လဲ့ပြီးစော့တဲ့ခါကျတော့เนาะသူများဖမ်းသွားမှာကျွန်မအမေကကြောက်တယ်เนาะဆိုတော့အဲ့ဒီခါကျတော့ရက်ွက်ထဲလဲ့ပြီးတော့ကျွန်မကိုလိုက်ရှာရတယ်အဲ့လိုမျိုးပေါ့เนาะကျွန်မအဲ့လိုငငယ်လေးတွေကလှုပ်ချင်တာကြီးလှုပ်ခဲ့တဲ့အခါမှာပေါ့เนาะကျွန်မအမေကအမြဲတမ်းဆူတောင်းပေးရတယ်တင်းတင်းကျွန်မ8တန်း9တန်းရောက်လာတဲ့အခါမှာကျွန်မစပြီးတော့မှဘာဖြစ်လာလဲဆိုတော့8တန်းမှာပေါ့နော်ကျွန်မအမှန်တိုင်းပြောရင်တော့ယေရှုတို့တက်တက်ကြောင့်ကျွန်မငငယ်လေးတုန်းကတအားစာတော်တဲ့သူတွေမှာပါတဲ့ခါကျတော့ကျွန်မအမေကကျွန်မကိုအရန်ဆူတောင်းပေးတဲ့သူ့ရဲ့တကူသူ့ရဲ့ဆူတောင်းခြင်းတကူပေါ့နော်ကျွန်မအမြဲတမ်းစာတွေအရန်တော်ခဲ့တယ်အဲ့တော့8တန်းနဲ့မှာကျွန်မဘာဖြစ်သွားလဲဆိုတော့ကျွန်မတအားစာရတယ်ဆိုတော့ကျောင်းကိုကျွန်မတအားမမာနာလည်းတက်တယ်ဟွန်းဒီညကျက်မနေ့ပြင်သွားဖြေရတာပဲဆိုကျွန်မစိတ်ထဲမှာဖြစ်တယ်အဲ့ဒီတော့ဘာဖြစ်လဲဆိုတော့ကျွန်မတို့တငယ်ချင်းနေနေပေါ့နော်ကျွန်မအဲဒီသွားလာတဲ့အခါမှာအပေါင်းအသင်းတွေစာမားလာတယ်เนาะကျွန်မအမဘာကိုမမိပါလဲဆိုတော့ကျွန်မမိတအားမျက်ရည်ကျပြီးသူဆူတောင်းတယ်အဲ့ဒီဆူတောင်းခြင်းရဲ့ခေါင်းကြီးကကျွန်မဘာဖြစ်လဲဆိုတော့ကျွန်မ10တန်းမှာတကယ်တမ်းကျရင်ကျွန်မ9တန်း10တန်းရောက်တော့ကျွန်မစာမရတော့ဘူးတကယ်တမ်းကျရင်လေစာမရတော့ဘာဖြစ်လာလဲဆိုတော့အမှန်တမ်းပြော9တန်း10တန်းကျွန်မတို့ခေတ္တကဆိုရင်เนาะသိပ္ပံဝိဇ္ဇာခေါ်တယ်ကျွန်တော်တို့သိပ္ပံ line ဖြစ်တဲ့အခါမှာ physics တို့ chemistry တို့ကျွန်တော်တအားခတ်လာတယ်အဲ့ဒီကမှာအမေတိုင်းပြောကျမအနေနဲ့အောင်စရာအကြောင်းမရှိဘူးဒါပေမဲ့မိခင်ရဲ့ဆူတောင်းခြင်းကဘလောက်တောင်မှတကိုးကြီးလဲဆိုရင်ပေါ့နော်အဲကျမအင်ဂျင်နီယာလိုင်းရတဲ့အထိဖျားသခင်ကကျမကိုချီးမြောက်ပါတယ်လို့အဲ့ဟာမိခင်ရဲ့တကယ်ဆူတောင်းခြင်းဖြစ်တယ်ကျမနောက်ပြီးတော့ကျမအကြောင်းသက်တဲ့ခါကျတော့လေကျမနော်စပြီးတော့မှကျမကောင်းတော့တစ်ခုကောင်းတယ်ကျမရီးစားတော့မထားတတ်ဘူးရီးစားမထားတတ်ဘူးကျမစိုးရအရင်စိုးတယ်ရီးစားမထားတတ်ဘူးဒါပေမဲ့ကျောင်းအဲ့ဒီ GDI ကျမဒီ India line မှာတွတ်တက်တဲ့အခါမှာကျမကြော်ကြော်နဲ့စတွေ့တယ်ဟဲ့အဲကြော်ကြော်နဲ့စတွေ့တဲ့အခါကျဒါပေမဲ့အဲ့တုန်းကသူမပြောင်းလဲသေးတဲ့သူပေါ့နော်ကျမမိအရန်ဒူးထောက်ရတယ်ဆိုတော့ဘာဖြစ်ဟိုခရီးရန်မိခင်တယောက်အနေနဲ့သူတိတယ်ဘယ်လိုလူမျိုးကိုပဲသူသမီးကရွေးချယ်အောင်ဆိုသူတိရယ်လीနော်ဆိုတော့သူအရန်သူဆက်ပြီးဒူးထောက်ခဲ့တယ်သူတယောက်တည်းတင်မဟုတ်ဘူးပေါ့နော်မိခင်ဖြစ်တဲ့ကျမရဲ့အတော်အန်ဒီမရီနာဒီမှာအများနဲ့ပါဝင်ခဲ့တဲ့သူပေါ့နော်သူလည်းဒူးထောက်တယ်အဲကျမဒီမိခင်ကြီးတွေဆူတောင်းခြင်းအားဖြင့်ပေါ့နော်ကျမဟာဖခင်ရှင်ရဲ့ဂျေဇုတော်ကိုအရန်ခံစားရတယ်เนาะဒီနေ့ဆိုရင်အကုန်မြင်ရတဲ့အတိုင်းပဲကြော်ကြော်ဆိုရင်เนาะအသက်တာတကယ်ပဲဖခင်သခင်ကိုစက္ကယုံနဲ့မကဘဲနဲ့ပေါ့နော်အခုဆိုရင်ကျမဒီအမေရောအတော်ကောအကူရတဲ့เนาะဒါတယောက်ဖြစ်လာတဲ့အတွက်လည်းဖခင်ရှင်ဂျေဇုတင်တယ်ဆိုတော့အဲ့ဒါတွေကဘာလဲဆိုရင်ကျမအရန်ပဲဒီနေ့မိခင်ကိုဂျေဇုတင်ခြင်းတော့ကျမအတွက်ဒူးထောက်ခဲ့လို့ပေါ့နော်1995ခုမှာ5ခုနှစ်မှာကျမအမေသွေးတို့သူကသွေးတို့ရှိတယ်နေရသွေးတို့280ထိအောင်တက်သွားပြီးတော့မှပေါ့နော်မူလဲသွားတယ်ကျမအမေကအမြဲတမ်းဆုံးမတဲ့သွန်သင်တဲ့ခါမှာကျမဘယ်တော့မှအကောင်းမမြင်ဘူးအကောင်းမမြင်တဲ့ခါကျအမေနဲ့အမြဲတမ်းကျမ opposite ဖြစ်တယ်
opposite ဖြစ်တဲ့ကကြတော့အဲ့ဒီသူလဲကြသွားတဲ့အချိန်မှာအာသူဟိုဆေးရုံသွားတဲ့အချိန်မှာကျွန်မအဲ့ဒီဟိုဟာလေပလက်ကလထိုင်အောင်မှာကျွန်မဟိုစာအုပ်ဖတ်ကတ်တွန်းစာအုပ်ဖတ်တာမပြတ်ဘူးကျွန်မစိတ်ထဲမှာဖြစ်တာပဲဖြစ်ပေါ့တော့စကားများတဲ့သူပဲအဲ့လိုမျိုးကျွန်မစိတ်ထဲမှာအဲ့လိုဖြစ်တယ်ဆိုတော့အဲ့ဒီအချိန်မှာကျွန်မဘာမှဟိုနားမလည်ခဲ့ဘူးအဲ့လိုမျိုးကျွန်မလို့ထားခဲ့တယ်ဒါပေမဲ့2008ကျွန်မဒီစင်ကူနိုင်ငံစရောက်လာတဲ့နှစ်မှာပဲကျွန်မ Mother's Day မှာကျွန်မဒီမှာပါဝင်တယ်အဲ့ဒီနေ့မှာပဲတရားဟောတဲ့ဆရာတယောက်အားဖြင့်ပေါ့နော်ကျွန်မအသက်တော်ဖျားသခင်ကဒီဘက်ပြောင်းရင်ပြောင်းလဲပေးလိုက်တယ်အဲ့မှာမိခင်ရဲ့မြင့်တာကိုကျွန်မတအားမြင်တက်သွားအောင်မိခင်ရဲ့မြင့်တာကိုကျွန်မနားလည်သွားအောင်ပေါ့နော်ဖျားသခင်ကကျွန်မကိုဆွဲခေါ်ခဲ့တယ်ဒီနေ့မှာဖျားသခင်ကကျွန်မဘာလို့အထူးကျေးဇူးတင်ခြင်းလဲဆိုရင်ကျွန်မမိခင်ကိုအဲ့ဒီအချိန်မှာသာကျွန်မဖျားသခင်ကအာခေါ်သွားခဲ့မယ်ဆိုရင်ကျွန်မဒီနေ့မှာဘယ်တော့မှဝန်းနေလို့ဆုံးမမဟုတ်တော့ဘူးပေါ့နော်ဒါပေမဲ့အဲ့ဒီနေ့မှာမခေါ်သွားတဲ့အပြင်ဒီနေ့မှာမိခင်ရဲ့စိတ်ချမ်းသာအောင်လုပ်ပိုင်ခွင့်မိခင်ကိုဒီသူဖြစ်ချင်တဲ့ဆန္ဒတွေကိုဖြစ်အောင်ထားနိုင်ရတဲ့အခွင့်အထိဖျားသခင်ကပြင်ဆင်ပေးတဲ့ဂျေစုတော်လေးဒီမှာချီးမွမ်းပါတယ်လို့ပြီးလို့ရှိရင်မိခင်ကိုကျမတို့ကိုဒီနေ့ထိတိုင်လက်ဝဲမှာပေးထားတဲ့အတွက်ဂျေစုတင်တယ်ဆိုတော့ဒီအရာကိုဂျေစုတင်တယ်လို့ပဲဒီမှာရှိတဲ့ညီကိုမောင်နှမတွေကိုလည်းပဲခွန်အားပေးခြင်းနဲ့ကျမတို့နော်အမေနဲ့တမီးအများသောအားဖြင့်အမေနဲ့တမီးက clash အများတန်းဖြစ်တယ်အဖေနဲ့သားဖြစ်တယ်လို့ပဲအမေနဲ့တမီးကနည်းနည်းဖြစ်တတ်တယ်ပေါ့နော်ဆိုတော့ကျမလည်းခုတမီးလေးရှိတယ်ဆိုတော့နော်အများတန်းဒီလိုဖြစ်တယ်အာပြောလိုက် no အရင်လာ no ရင်လာပေါ့နော် no ရင်လာတော့ငယ်သေးတော့ကိုကအခုချိန်မှာတော့ချလို့ရတာပေါ့အဲကျမကြီးလာတဲ့ချိန်ကျရင်တော့နော်ဒါပေမဲ့အဲ့ဒါဆူတောင်းခြင်းနဲ့ပဲဘုရားသခင်ကကျမတို့ဆက်ပြီးလမ်းပြပေးဦးမှာပဲဖြစ်တယ်ဆိုတော့ဒါပေမဲ့ဒီချိန်မှာကျမခွန်အားတစ်ခုပေးခြင်းတာအခုချိန်မှာကိုမှမိခင်ရှိနေသေးရင်အာနော်ကို့ပေါ်ကိုမိခင်ပေါ်မှာကျุလို့မိတာရှိရင်ဒီလိုနေ့ပြန်ပြီးတော့မှပြောင်းလဲဖို့အချိန်ရှိပါတယ်လို့နောက်တစ်ခုကတချို့ကပြောကြတယ်အမကကြတော့အမကိုအရန်ချစ်တဲ့အမေရတာကိုသမီးတို့ဆိုသမီးတို့ဂယူမမဆိုင်တဲ့အမေပေါ့နော်အဲ့လိုပြောတဲ့သူလည်းရှိတယ်ဆိုတော့ကျွန်မကတော့ဘာကိုခွန်အားပေးခြင်းလဲဆိုရင်အဲ့လိုအမေမျိုးဖြစ်လာခဲ့တယ်ဆိုရင်လဲပေါ့နော်သူ့ကိုကိုပြောင်းလဲလို့မရရင်ကိုကပြောင်းလဲလိုက်ကိုကပြောင်းလဲပြီးတော့မှသမီးခေါင်းဖြစ်ခြင်းအားဖြင့်မိခင်ခေါင်းအဖြစ်ကိုလည်းကိုကပြောင်းလဲတိဆောက်လို့ရပါတယ်လို့เนาะအဲ့ဒီဟာကိုခွန်အားပေးခြင်းနဲ့ဆိုတော့အဲကျွန်မကျေးဇူးတော်ချီးမွမ်းတယ်အမှန်တမ်းပြောရင်တော့ရှေ့အပတ်တွေမှာကျွန်မတက်တည်ခံဖို့ပေါ့เนาะဒါပေမဲ့အစီအစဉ်တွေကရှိတဲ့ခါကျတော့ဟိုကြောကြောကလည်းအစီအစဉ်များတယ်လေเนาะအဲ့ဒါနဲ့ဒီနေ့တော့သူဒါနောက်ဆုံးတစ်ပတ်ပဲကျန်တော့တယ်အဲ့ဒါခွင့်လေးပေးပါဆိုတော့အဲ့ဒါသူကျွန်မကိုအခွင့်ပေးလို့ကျွန်မတက်တည်ခံရတာဖြစ်တယ်ကျေးဇူးတော်အရင်ပဲချီးမွမ်းတယ်လို့เนาะဒီနေ့မှာအာဒီကျမရဲ့မိခင်ကိုအရင်ကျေးဇူးတင်ကြောင်းဒီကနေ့ပြောခြင်းတလို့ဒီမှာရှိရဲ့မိခင်တိုင်းကိုလည်းပဲသာသမီအတွက်ပေးဆက်ပေးခြင်းနေမျက်ရည်ချနဲ့ဒူးထောက်ပေးခြင်းနေเนาะအာเนาะဒီအာမမြင်ရတဲ့အရာတွေမိခင်နေเนาะကြုံရတဲ့အရာတွေအတွက်ပေးဆက်ခြင်းအတွက်ဒီကနေ့ကျေးဇူးတင်ခြင်းပါတယ်လို့ကျွန်တော်အာเนาะအာမနေ့ကကျမတို့အာဒီမိခင်များအီလင်း Mothers Ministry ကျမတို့စတင်တယ်မထင်မဲ့ပဲနဲ့ပေါ့နော်မနေ့ကဒီအစည်းအဝေးတွေရောက်တဲ့အခါမှာကျွန်တော်ဘာကိုခံစားဆိုအမျိုးသမီးကြီးတွေယူပြီးအကုန်လုံးတွေ့လိုက်ရတဲ့အခါမှာလေဘာကိုခံစားလဲဆိုတော့အိုးဒီအမျိုးသမီးတွေဟာဘလောက်တောင်မှဟိုဖခင်နဲ့အားကြီးပြီးတော့မှပေါ့နော်အမိသားစုကိုစောင့်ရှောက်ခဲ့လေဆိုတော့ပို့ပြီးတော့ခံစားရတဲ့အခါမှာပေါ့နော်ဒီနေ့မိခင်တွေကိုလည်းအရန်ပဲဂျေစုတင်ကြောင်းပြောချင်ပါတယ်လို့ဒီလိုပြောလို့လည်းပဲဖခင်တွေတမျိုးမထင်ပါနဲ့လို့ဖခင်များနေမှလည်းတက်တည်ခံအောင်မှဖြစ်ပါတယ်လို့နော်ဒီနေ့မှာတော့မိခင်နိုင်ကိုအရန်ဂျေစုတင်တယ်မိခင်နိုင်ကျမ်းပါပါစေဖခင်ရှင်ကောင်းကြီးနဲ့ဖခင်ရဲ့အထူးထူးသောနော်ဝမ်းမြောက်ခြင်းဖခင်ရဲ့ပြည့်စုံပေးခြင်းကောင်းကြီးမင်္ဂလာကြီးအရောက်ချင်းဆိုင်ခံစားရပါစေလို့ယေရှုနာမ၌ကောင်းကြီးပေးပြီးတော့မှတက်တည်ခံပါတယ်အမေတတိခံသွားတယ်မမလာပါမှာဖျားရှင်ကောင်းချီးပေးပါစေ။ကျွန်တော်ဒီနေ့မှသူ့အချိန်မပေးရင်တော့ကျွန်တော်တို့အဆင်မပြေတော့ဘူးနော်။ main ဆိုတော့လည်းမရတာ။ hallelujah အမေမိခင်များပါမှာဖျားရှင်သားရဲ့ကောင်းချီးပေးပါစေလို့။ဒါအခုချိန်မှာကျွန်တော်ဒီနေ့နော်မကြာမီချိန်မှာကျွန်တော်ဖျားခင်ထမ်းမှာနှုတ်ကပတ်တော်ကိုကျွန်တော်ဝါလင်စွာစားရမယ်။နောက်ကပဝိညာဉ်အစာစားပြီးတဲ့ခါမှလည်းကိုယ်ကာယနဲ့ဆက်ဆိုင်တဲ့အစာစားအောင်စားမှာဖြစ်ပါတယ်။နေကိုယ်ကာနဲ့ဆက်ဆိုင်တဲ့အစာစားအားဖြင့်ဂျေစုဘုရားခင်ရဲ့ဂျေစုတော်ပြန်လဲချီးမွမ်းတာတော့ရှားမဟုတ်ဘူး။ဆိုတော့တချင်း request လုပ်တဲ့မလင်းကေရိုမီသားစုပဲဖြစ်ပါတယ်လို့ဒါကြောင့်မလင်းကေရိုမီသားစုကိုအတင်းတော်ကနေပြောဆူတောင်းကောင်းကြီးပေးခြင်းနဲ့အရှိကိုထွက်လာပေးဖို့ဖိတ်ခေါ်ပါတယ်။ဆူတောင်းကောင်းကြီးပေးဖို့ဆရာမကြီးကိုလည်းဖိတ်ခေါ်ပါတယ်။
ပထမဦးစွာဒီလိုကျေးဇူးတော်ချီးမွမ်းခွင့်ပေးရဖရာခင်ကိုအရင်ကျေးဇူးတင်တယ်ဒီလိုအချိန်ရပြီလားတဲ့အတွက်လည်းအရင်ကျေးဇူးတင်တယ် because link အတွက်ကအချိန်ရဖို့ကအရင်ကိုခက်ခဲတယ်ဒီအတွက်ကိုဆူတောင်းနေတော့ပဲတော့အဓိကကတော့နေ့တိုင်းအသက်တာမှာအမြဲဝမ်းမြောက်ခြင်းနဲ့တွေ့တိုင်းဖရာခင်ကိုကျေးဇူးတော်ချီးမွမ်းဖို့လိုတယ်ပြီးတော့ကြာဆုံးခြင်းနဲ့တွေ့တိုင်းလည်းအမြဲအားကိုးချဖို့လိုတယ်ဆူတောင်းတတ်ဖို့လိုတယ်ပြီးတော့ဘယ်တော့ပဲပျော်ရွှင်မှုတွေတွေ့ဖရာခင်ကိုချီးမွမ်းတတ်ဖို့လိုရပေါ့နော်ဆိုတော့အဲ့ဒါလေးကဟို link ကြီးဆိုတာတချင်းမှာအဲ who am I ဆိုတဲ့တချင်းလေးနဲ့အမြဲကိုယ့်ဘာကို remind လုပ်တယ် because တခါကြာရင် link ကဟိုပျော်ရွှင်ခြင်းတွေတွေ့အချိန်မှာဖရာခင်ကိုမေ့တတ်တယ်ကြာရှုံးခြင်းတွေတွေ့အချိန်မှာအပြစ်တင်တတ်တယ်ပြီးတော့အဲ့လိုတခုခုကိုကျုံဆုံးနားရချင်းကြလို့ရှင်အဲ့လိုဟိုကိုကဖျားတခင်ကိုကိုပိုင်ဆိုင်နေဆိုတော့ကိုမေ့တတ်တယ်ပေါ့နော်ဆိုတော့ဒီတချင်းလေးက link နေတိုင်းနားထောင်နေအဲဘာဆိုတော့ကိုအမြင် reminder လုပ်တော့အကုန်လုံးကိုလည်း sharing လုပ်ချင်တယ်ပေါ့နော်ဆိုတော့အခုပရမဟုဆိုတာတောက်အောင်နေကြရင်နေကင်းစာစားရချင်းကြရင်လည်းဖျားတခင်အခု EMC မှာရှယ်ဆရာမကြီးနဲ့တော့ခေါင်းဆောင်နေအကုန်လုံးပြီးတော့ရှိသမျှလူရဲ့အကုန်လုံးနဲ့မိသားစုရဲ့အကုန်လုံးကျမ်းမာခြင်းပျော်ရွှင်ခြင်းဝမ်းမြောက်ခြင်းနဲ့အဆအဆရာရာအစဉ်ပြေခြင်းတွေရပါစေလို့လင်ကြီးဆုတောင်းပေးရနော်ဖျားသခင်ကျေးဇူးတော်ချီးမွမ်းနေနော်မလင်ကေလဲဆရာမကြီးတို့နဲ့စာပြီးတွေ့ကြစားသူဒီဗုဒ္ဓဘာသာဝင်တယောက်ဖြစ်ပါတယ်အာဒါမဲ့သူရဲ့အိမ်အောင်ပြုတဲ့ခင်မွန်းတွေကတော့ယုံကြည်သူဒီစင်ကာပူနိုင်ငံသားဖြစ်တယ်သူအနေနဲ့လည်းသူတို့လုံငန်းနေကြောင်ဖျားကြောင်တွေမရောက်နိုင်တဲ့ခါမှာသူပြောတယ်ဟိုသူတို့ယုံမှာခံထားတဲ့ဘာနော်မုံမခုရန်ကုန် EMC မှာယုံအဖွဲ့မူကြီးဖြစ်နေတဲ့မုံမဘာနော်ဆရာမမုံမနန်းစင်မိုးထိုက်သူပြောတယ်ငါရဲ့ဇနီးကိုဖျားကြောင်ခေါ်သွားပေးပါဗောနော်အဲ့ဒါနဲ့သူ EMC နဲ့ရောက်လာတယ်ဆရာမတို့နဲ့စာပြီးတွေ့တယ်ဂျေဆုတော်ကြောင့်ပဲပြောမစွန်ဖျားတူတူနဲ့လူရင်းပြောမစွန်ဖျားသခင်ကလင်းကေကိုပြောင်းလဲပေးတယ်နော်ဒီမှာပဲဒီချင်းမင်္ဂလာခံသွားတာဖြစ်တယ်ဆရာမကြီးယနေ့ချင်းပေးရတဲ့အခွင့်အထူးဘုရားသခင်ပြင်ဆင်ပေးတယ်လင်းကေပြောင်းလဲပြီးသွားတဲ့ခါမှာသူ့ရဲ့အမေအန်တီတော်သားမြတ်နော်စင်ကာပူလာတဲ့ခါမှာဘုရားကြောင့်တပတ်မှမပြတ်ဘူးနော်အန်တီတော်သားမြတ်မြဲတမ်းလာတယ်လင်းကေရဲ့အမေပြောင်းလဲသွားတယ်ပြီးတဲ့ခါမှာသူ့ရဲ့အမလင်းလင်းအခုလည်းရန်ကုန်မှာရှိတယ်သူလည်းလင်းကေအားဖြင့်ပဲဆရာမကြီးတို့နဲ့တွေ့ရပြီးစကားပြောနေစင်ကာပူလာရင်းနဲ့နော်ဆရာမယုံမာလာတွေ့တယ်တွေ့ပြီးယုံကဒီ conference room လေးမှာစကားပြောရင်းနဲ့လင်းလင်းကခရစ်တော်လက်ခံသွားတယ်လက်ခံသွားတဲ့အတွက်ကြောင့်မို့ရန်ကုန်ဆရာမကြီးတို့သွားတဲ့အခါမှာသူတို့အိမ်မှာပဲနော်ဒီရေကန်လေးခလေးတွေရေဆော့တဲ့ဟာမျိုးပလတ်စတစ်ကန်လေးထဲမှာလင်းလင်းကိုရေနေချင်းပေးခဲ့ရတယ်ဆိုတော့ဂျေဆုတော်ချီးမွမ်းနေမိသားစုထဲမှာတယောက်ပြောင်းလဲတယ်ဆိုလို့ရှိရင်ဖျားသခင်အဲ့တယောက်အားဖြင့်နော်လိုအပ်တဲ့လူအလုံးပြောင်းလဲပေးနိုင်တဲ့ဖျားသခင်ဖြစ်တယ်လင်းကေဆိုလည်းလိုပဲဖြစ်တယ်သူတို့တကယ်ဖျားသခင်မတိခဲတဲ့မိသားစုကနေချီးမြှင့်ခဲ့ပေမဲ့ဖျားတဲ့ကျေစုတော်နဲ့ဂယုနာတော်ရှိတဲ့အခါမှာသူတယောက်ပြောင်းလဲချက်မတူအူးသည်သူတို့မိသားစုထဲမှာအမေပြောင်းလဲတယ်အမပြောင်းလဲတယ်ပြည့်သူ့ရဲ့မောင်လေးရှလောမနော်ပြောင်းလဲသွားတယ်ရှလောမလည်းကျေစုတော်ကြောင့်သူကနေသူခရစ်စတန်နဲ့ connection လေးတခုသူကရနေတယ်ဒါမဲ့ကျန်တဲ့မိသားစုတွေပြောင်းလဲတာကသူတို့လည်းအားစရိဖြစ်ပြီးတော့တကယ်ကိုပြောင်းလဲသွားတယ်အခုရန်ကုန် EMC မှာဆိုလို့ရှင်သူတို့အမာခံဖြစ်နေတယ်နော်အန်တီတော်တမ်းများတို့နော်ရှလောမတို့မြန်မာဖျားကြောင်တက်တယ်သူတို့တွေပုံမှန်ရှိတယ်လင်းလင်းနော်သူတို့တွေမိသားစုအမာခံမိသားစုဖြစ်ဖျားခင်ပြင်ဆင်ပေးတယ်အဲ့ဒါကတော့တမီလင်းကေအားဖြစ်မှာနော်စာပြူတာဖြစ်တယ်ပြကျွန်တော်မိခင်များနေမှာခင်များတွေကိုအတင်းတော်ပေးတဲ့ဟိုရေပလင်းလက်ဆောင်လေးနဲ့စာအုပ်လေးပေါ့နော်ရကြမယ်အဲ့စာအုပ်လေးထဲမှာ article တစ်ခုအား link ရေးထားတာဖြစ်တယ်ပေါ့နော်နာမည် link လို့တော့မရေးထားဘူးသူအင်္ဂလိပ်နာမည်လေးနဲ့ပေါ့နော်အာပါတဲ့ waiter ပေါ့နော် waiter user link ဖြစ်ပါတယ်လို့သူအပြင်ဒီစာအုပ်လေးတွေရတယ်အဲဒါကြောင့်ဖခင်များနေမှာလဲဖခင်တွေလည်းလို့စာအုပ်လေးတွေရအောင်မှာဖြစ်တယ်နော်ဖခင်တွေလည်းရအောင်မှာဖြစ်တယ်ဆိုတော့ဂျိုဒီမီတရင်ကောင်းပါပါတယ်လို့အခုဒီနေ့ကျမတို့ link တို့မိသားစုဆူတောင်းပေးခြင်းနဲ့ဒီနေ့okay ခင်မွန်းနဲ့brother philip ကတော့မလာနိုင်ဘူး linkage ရှိတဲ့တမီလေးရှိတယ်ဒီမှာတမီလေးကိုကြည့်ပြတယ်မမပေါ့နော်သူကတမီလေးမမလည်းရှိတယ်ဆိုတော့သူတို့မိသားစုကျမတို့ကောင်းချီးပေးခြင်းနဲ့အတော့ဒီမှာရှေ့ခေါင်းဆောင်များရှေ့ထွက်လာပေးပါလက်တင်ရအောင်ပရိသတ်ကြီးကိုလည်းလက်ကိုဆန့်တန်းပြီးတော့ရှိတဲ့နေရာမှာနော်ကောင်းချီးပေးဖို့အတွက်ကျမဖိတ်ခေါ်ချင်ပါတယ်လို့နော်သူတို့မိသားစုရဲ့เนาะဖခင်ပြုတ်လုတဲ့ကောင်းကြီးမင်္ဂလာတွေသူတို့ဝေငှပြနေလဲစာကြွေးချင်းဖြစ်တယ်เนาะအကြောင်းကျန်တဲ့ပရိသတ်ကြီးလည်းခဏမတည့်ရက်ပေါ့เนาะဆရာမဖိတ်ခေါ်ပါမယ်လို့အရောက်တိုင်းမတည့်ရက်ပြီးတော့ကျမတို့လည်းမြောက်ဆန်တန်းပြီးကောင်းကြီးပေးဖို့တက်ဖြစ်ပါတယ်လို့
အတူတူကဆုတောင်းရအောင်ဟာလေလုယာဟာလေလုယာဟာလေလုယာဖာဖျာကျေးဇူးတင်နေကိုရောကောင်းမြတ်တာဖြစ်တယ်ကိုရောဟာမနစ်ယနေ့နောင်ကတော့မပြောင်းမလဲတဲ့ဖရာသခင်ဖြစ်တယ်ဒီနေ့မှလည်းသားသမီးများရဲ့အိုးကိုရောနှလုံးသားစံတော့ကိုရောမြင်တော့ဖရာအိုးကိုရောဒီကောင်းမြတ်တော့ဖရာသခင်ဖြစ်တယ်ဒီနေ့မှလည်းချစ်တော်သမီးလင်းကေသူဒီဖရာသခင်ကိုချစ်၍ဖရာသခင်ကျေးဇူးတော်ကယူနာခံစားပြီးကဲတင်ချင်းကိုရတော့တမီလင်းကေဖြစ်တဲ့အတိုင်းသူ့အားဖြင့်ယနေ့အိုးသူ့ရဲ့မိသားစုအားဖြင့်သားသမီးများဒီနေ့လေဆောင်ကိုတုံးဆောင်ဝါမှာဖြစ်တော်သောကျေးဇူးတင်နေဒီနေ့မှလည်းတမီလင်းကေကိုယေရှုဖျားနာမနဲ့ကောင်းချီးပေးတယ်ဒီနေ့မရှိနိုင်တဲ့ brother philip ကိုလည်းယေရှုဖျားနာမနဲ့ကောင်းချီးပေးတယ်လင်းကေနဲ့ philip ကိုကိုရောကောင်းချီးပေးတယ်လို့သူတို့ပေါ်မှာကိုရှင်ကောင်းချီးပေးထားတဲ့တမီငယ်လေးတို့မှာအိုးကမနယ်လာကိုလည်းယေရှုဖျားနာမနဲ့ကောင်းချီးပေးတယ်မနယ်လာလေးပေါ်မှာလည်းကိုရောကောင်းမြတ်ခြင်းကိုရောဂယုနာတော့ကိုရောကောင်းချီးများတာ၍တက်ရောက်စေပါထိုနည်းသူဆိုပဲကိုရောမနယ်လာလေးရဲ့မမကိုလည်းယေရှုဖျားနာမနဲ့ကောင်းချီးပေးတယ်မနယ်လာလေးကအကောင်းဆုံးပြုစုပေးနေတော့ကြည်ပေးနေတော့မမဖြစ်တဲ့အတွက်ကြောင့်ယေရှုတင်နေသူတို့မိသားစုမြေအလျှောက်တိုင်းယေရှုဖျားနာမနဲ့ကောင်းချီးပေးတယ် Father we thank you for this morning Father weStand here and we count all your blessings one by one. And Father, we want to say thank you together with Brother Philip, our sister Linky, and even for Manuela, Lord. Father, we thank you, Lord. You have been so faithful to them in many ways, Lord, Father. And as today they count all your blessings and they have given this Thanksgiving lunch,Father, we pray, Lord, as we party the lunch after the service, Father, we also will recount the blessing of God upon our life. And we also giving thanks to you for any and every occasion, Lord. And Father, we also pray for your blessing upon Brother Philip. Lord, you continue to bless him with the business that they are doing, even for this swimming business, swimming school business. Lord, Father, we bless them in Jesus' name. And I also pray for Sister Linky and even for Manuela, Lord, Father. Oh, they will have, Lord, Father, your blessing and your goodness. They will experience in their life each and every one of their life and every moment of the day, Lord. I also pray for your blessing upon Manuela. Lord, you bless her, Lord Father. She will grow up to be woman of God, to glorify your name, Lord Father. She will bring many, many unsaved friends into your kingdom, to her life and to her testimony. Many people will see and know you as a true and living God. Father, we thank you. I bless her in the name of Jesus.Lord, you keep us safe. Oh, Father, keep us healthy and keep us very, very good and bless us long life, Lord Father. And she will be blessing to her parents and even for her grandma and even for both sides of the grandparents and even all the auntie, uncle, all her cousin, Lord. I bless her in the name of Jesus until the day of rapture come, Lord Father. The whole family, welcome.The blessed hope together with all their loved ones, Lord. Father, we bless them in the name of Jesus. We all say amen. Amen. Manuela? Okay, you can say. Bien thai nai ba bi, look, no? Si sing o cha me le te bien apare. So tong kong chi pe doare, siam ma yue pya shen kong chi pe ba se.အကျွန်တော်အမေများတဲ့အတွက်နော်ချီးမွမ်းသွားကြတယ်တသက်ခံသွားကြတယ်နော်ဂျွန်လာတဲ့မှာလဲကျွန်တော်ဖေများနေ့ကျောင်းပြန်လာမှာဖြစ်တယ်နော်ဖေများနေ့ဂျွန်18ရက်နေ့နော်ဂျွန်18ရက်နေ့ဖြစ်တယ်ဖခင်များနေ့နော်ဖေများနေ့ဖြစ်တယ်ဒါကြောင့်မလို့အာကျွန်တော်တို့ဒါ EMCF မှာကျွန်တော်တို့အိမ်တောင်ကြပြီးသားအမျိုးသားအတိုင်းကျွန်တော်ဖခင်ဖြစ်ကျွန်တော်သတ်မှတ်တာဖြစ်တယ်အာမင်ကျွန်တော်ဖခင်ဖြစ်ဖို့အတွက်အနည်းဆုံး EMCF မှာအိမ်တောင်ကြထားဖို့တော့လိုပါတယ်ဆရာအိမ်တော်ကြပါဖခင်များနော်လာရောက်ကြဖို့သူပဲဖိတ်ခေါ်တယ်ဒီကိုနဲ့တီးတဲ့ဖခင်တွေလည်းဖိတ်လာပေးပါနော်ကျွန်တော်တို့ဖခင်တွေအတွက်အစီအစဉ်နေရှိတယ်ထိုနေ့မှာပဲကျွန်တော်တို့နော်တာရွေးထူးခြားစွာနော်ကျွန်တော်တို့ဒီfamily ကျွန်တော်အီလင်းကျွန်တော် family outing လဲရှိမှာဖြစ်ပါတယ်အဲဒါမှလည်းကျွန်တော်တို့ဒီ parking များနေ့ကျွန်တော်မနေ့ပိုင်ဝေးပြုကိုးကွယ်ခြင်းပြီးတဲ့အခါမှာကျွန်တော်တို့ဒီကားတွေစီစဉ်ထားတယ်ဒီကနေပြီးတော့ကျွန်တော်တို့ east coast ကိုသွားမှာဖြစ်တယ်ကျွန်တော်နေ့လယ်စာကိုဟိုမှာစားသုံးမှာဖြစ်တယ်ပြီးတော့နေ့လယ်ပိုင်းမှာကျွန်တော်တို့ retreat အစီအစဉ်တွေရှိတယ်ညနေပိုင်းမှာအတင်းတော်ကပြင်ဆင်နေကျွန်တော် barbecue ရှိပါတယ်လို့ဒါကြောင့်မလို့အစီအစဉ်တွေစလဲဆုံးတစ်ရက်လုံးပါဝင်နိုင်ဖို့ကျွန်တော် two way ဖိတ်ခေါ်တယ်ကျွန်တော်ဆက်လက်ပြီးတော့ကျွန်တော်တို့
August နော် August မှာနှစ်စဉ်တဲ့အတိုင်းကျွန်တော်တို့အသင်းတော်ရဲ့မွေးနေ့နော်အသင်းတော် anniversary ကျွန်တော်လှုပ်ဆောင်လေးရှိတယ်ဒီနှစ်မှာလည်းကျွန်တော် August 28ရက်နေ့မှာကျွန်တော်တို့ EMCF ရဲ့26နှစ်မြောက် anniversary ကိုလုပ်မှာဖြစ်ပါတယ်လို့ဒါကြောင့်မလို့ date လေးမှတ်ထားပေးနော် 27 August မှာနော်ကျွန်တော် anniversary လုပ်မှာဖြစ်တယ်ဒါကြောင့်မလို့အဲ့ဒီ anniversary အတွက်ကျွန်တော်တို့suit down night suit down night မှာအသင်းတော် anniversary ကျွန်တော်တို့ကောင်းမွန်စွာလှုပ်ဆောင်နိုင်ဖို့ကျွန်တော် suit down ပေးပါကျွန်တော် anniversary လုပ်တဲ့အခါမှာဖခင်ရဲ့ကောင်းမြတ်ကြောင်းနေเนาะအသင်းတော် EMCF ကိုဖခင်ရဲ့ပြင်ဆင်ပို့ဆောင်ခြင်းနေကျေးဇူးတော်ချီးမွမ်းခြင်းတသက်တာမဟုတ်ဘဲနဲ့ကျွန်တော်ပျောက်ဆုံးသောဝိညာဉ်ပေါင်းများစွာကိုဖခင်ထံပြန်လည်ပို့ဆောင်ပေးတဲ့ပွဲဖြစ်ပါတယ်ဒါကြောင့်မလို့ဝိညာဉ်ပေါင်းများစွာကိုထိုနေ့မှာရိတ်သိမ်းနိုင်ဖို့ကျွန်တော်တို့ဒီအထူး suit down ပေးပါအခုချိန်ကလေးကနေ suit down ခြင်းနဲ့အထူးပါဝင်ပေးဖို့ဖိတ်ခေါ်တယ်တစ်ဆက်တည်းမှာပဲကျွန်တော် anniversary မှာစာဆောင်ကျွန်တော်ထုတ်ပါတယ်ဆိုတော့စာဆောင်ဆိုတဲ့ခါကျတော့ကျွန်တော်မျက်နှာဖုံးနဲ့နောက်ကျောပဲကျွန်တော်မရဘူးเนาะကျွန်တော်ထဲထဲမှာစာဆောင်ဆိုဝိတ္ထုလေးတွေရှိမယ်ဆောင်းပါးလေးတွေရှိမယ်ကြပြာကတွန်းလေးတွေရှိမယ်ဒီထဲမှာကျွန်တော်ယုံကြည်တယ်ဝိတ္ထုတားရေးကောင်းတဲ့သူတွေရှိမယ်เนาะမလင်းကေလိုမျိုးဆောင်းပါးเนาะလုံချင်းထုတ်တဲ့သူတွေလည်းရှိကောင်းရှိမယ်ဆိုတော့ဆောင်းပါးလေးတွေဝိတ္ထုလေးတွေတက်တည်ခံချက်တော်၎င်းကျွန်တော်ပို့ပေးပါတော့ကျွန်တော်တို့မမလာတော်၎င်းဆာမကြီးတော်၎င်းကျွန်တော်တို့မမိုးကြီးတော်၎င်းကျွန်တော်တို့ပို့ပေးဖို့လို့เนาะကတွန်းတွေလည်းရပါတယ်ကြပြာလေးတွေလည်းရပါတယ်ပို့ပေးဖို့လို့ကျွန်တော်သူပဲဖိတ်ခေါ်ပါတယ်လို့ကျွန်တော်ဒီ26နှစ်မြောက် anniversary အတွက်ကျွန်တော်အားလုံးအတူတူကဆုတောင်းချင်မှာဖြစ်တယ်ဥဆောင်ဆုတောင်းပေးဖို့အတွက်ဆရာခွန်လက်ကိုဖိတ်ခေါ်ပါတယ်လို့ကျွန်တော်အားလုံးကိုဖိတ်ခေါ်လိုပါတယ်တစ်ချက်မတ်တက်ရပြီးတော့ဗောနော်အတူတူကမိမိကိုယ်နဲ့လည်းစက္ကတ်ချင်းအပြင်ပေါ့နော်ကန္တအများကြီးရှိရဖြစ်ပါတယ်လို့ဒီ anniversary နေ့မှာဆိုရင်မြောက်များစွာတော့ခရစ်တော်ကိုမတည်သေးတဲ့သူတွေကိုကျွန်တော်တို့ပေါ့နော်အေဝင်ဂေလိတည်တင်းကောင်းအပြင်တော်၎င်းကျွန်တော်တို့လှုပ်ဆောင်တဲ့အစီအစဉ်ရောဖြစ်တဲ့အတွက်ကြောင့်ကန္တအများကြီးရှိတယ်လူတွေခေါ်ရောက်ချင်းဖိတ်ခေါ်ချင်းဖြစ်တဲ့အခါကျတော့ကျွန်တော်တို့ရောက်ချင်းစီတိုင်းကျွန်တော်တို့အခုကတည်းကနေမိမိကိုနိုင်လည်းစက္ကတ်ပြီးတော့ပေါ့နော်အတင်းတော်အတွက်လည်းကျွန်တော်တို့ဒီ anniversary အတွက်အတူတကစက္ကတ်ဆုတောင်းကြပါစို့Hallelujah Shankara pa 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 she de ke de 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 ke de de oh hallelujah shankara pa de ke oh pa pya shi ko ro ho tam do di ko ro pa pya shin ko ro oh august la 29 ye ne ba ko ro pyu lo me 26 ne myo anniversary twa tam do di ko ro atin do ne oh ko ro atin do atin tu tin da yao chin zan do di ko ro she ma ko ro pa pya shin mat ta yet pi ro ko ro pa pya shin tam do di sakat cha ba de ko ro pa tho ne ye twa ko ro pa pya shin ko ro i ne ye phit se daw mu ba dan shin do win yin do pa pya shin ko ro tho ne ye ko ro let daw ne tam do yuk khuk de ya pi tam do di ko ro sakat su taung cha ba de ko ro pa pya shin ko ro pa pya shin lou sha daw mu ba ko ro pa pya shin yuk khuk de ya pi ni tam do ye atat ta ati ti mya ko ro sin sakat cha ba de ko ro pa pya shin tho ne ye ma ko ro shin pyu lo me an aw bo ya pyaw song ni do win yin o ကိုယ်တော်ကိုမတိသေးတော့ကေတင်ချင်းမရရှိသေးတော့သူများမြောက်များစွာတို့ကိုကိုရောပါပြရှင်ထိုနေ့ရမှာကိုရောဤအိုးကိုရောပါပြရှင်နိုင်ငံတော်ထဲကိုပို့ဆောင်တော့အိုးအေဗင်ဂေလိတည်င်းကောင်းဝင်ကရာနေ့ရဖြစ်တဲ့အလျောက်ကိုရောပါပြရှင်ကန္တအတီးအတီးမှာပါဝင်ချမဲ့အိုးသားသမီးများအရောက်ချင်းစီတိုင်းကိုလည်းကိုရောပါပြရှင်တန်ရှင်တော်ဝင်ယူပါပါပြရှင်ယခုကတည်းကမြေကိုရရှင်တာမီတို့ကိုရရှင်အိုးကိုရရှင်ကောင်းကြီးပေးတရာတော်မှာသူနည်းရဲ့မှာကိုရရှင်ယာတီဥတုလည်းကိုရရှင်လက်တော်နဲ့စကတ်အနန္တနဲ့ကိုရပါပြရှင်အိုးကိုရကိုမတိသေးတော့မြောက်မြောက်ဆောင်တော်သူများကိုအိုးဖိတ်ကြားခြင်းပန်နဇူလာမှာအစကိုရရှင်ကိုနည်းတီကျွန်တော်မိတ်ဆွေတင်ငယ်ချင်းများကိုအိုးကိုရဖိတ်ကြားတဲ့အခါနဲ့တော်လကောင်သူရဲ့အသွင်းနှလုံးသားထဲကနေလာရောက်ခြင်းတော့စိတ်နှလုံးသားမြောက်ကိုကိုရရှင်နေပေးတရာတော်မူပါအိုးသူနည်းရဲ့မှာကိုရရှင်အေဝင်ဂေလိတည်င်းစကားပြောချမယ်ဆရာဆရာမများအပေါ်နဲ့လည်းကိုရရှင်ယခုကတည်းကပင်သူတို့ကိုချမချင်းတော်လကောင်သူတို့ကိုကိုရရှင်အိုးကိုရရှင်တန်ရှင်တော်ဝိညာဉ်တော်ဖပါပြရှင်သူတို့ကိုကောင်းချီးပေးတနာတော်မူပါကိုရပါဒုနေမှာကိုရပြုလို့မြေကန္တအတိတိကိုကိုရရှင်လက်တော်နဲ့ဆက်ကတ်တယ်တမ်တို့ဒီအိုးကိုရယခုတည်းအပြင်ကိုရရှင်ဒီအရေးကြီးပါတယ်ကိုရရှင်တာလင်တမ်တို့ကိုဦးဆောင်ပါတန်ရှင်တော်ဝိညာဉ်တော်ဖကိုရရှင်လမ်းပြပို့ဆောင်မှုဒီအလွန်ပဲအရေးကြီးပါတယ်ကိုရတမ်တို့ဒီကိုရကိုပထမနေရာမှာထားပြီးတော့တမ်တို့ဒီကိုရဆက်ကတ်အနေဆုတောင်းတယ်အိုးကိုရဖပါပြရှင်နဲ့ဆက်6နှစ်မြောက် anniversary နေ့အတွက်တမ်တို့ဒီကိုရလက်တော်နဲ့အနန္တဆက်ကတ်ဆုတောင်းတဲ့အခါအသက်ရှင်တော်မူလေတမ်တို့နဲ့အစင်မဲရှိတော်မူတော့နာဇရက်မူတာသခင်ယေရှုခရစ်တော်မြေနာမနဲ့ဆက်ကတ်အနန္တဆုတောင်းကြပါဖပါရှင်အာမင်ဂျေစုတင်နေအာမင်ဟာလေလုယာကျွန်တော်တို့ဒီနေ့နေ့လယ်စာအပြင်ကျေးဇူးတော်ချီးမွမ်းလို့ပဲကျွန်တော်တို့ဒီဂျွန်းเนาะအပတ်စဉ်တိုင်းမှာကျွန်တော်တို့ချီးမွမ်းခြင်းနဲ့သူများ
နော်ကျွန်တော်ကိုတော့၎င်းဆံမကြီးကိုတော့၎င်းကိုအောင်ကိုတော့၎င်းစီးရင်ပြနိုင်ကြောင်းလဲကျွန်တော်ခြေညာခြင်းနဲ့ဒီထဲမှာကျွန်တော်ဂျွန်လနော်ဒီလနောက်ဆုံးအပတ်ကတော့ကျွန်တော် vacancy ရှိသေးတယ်ဂျေဆုတော်ကြောင့်ဒါကြောင့်မလို့ဒီဂျွန်လထဲမှာမှဂျေဆုတော်ချီးမွမ်းခြင်းတဲ့သူတွေအတွက်အခွင့်ရေးရှိပါသေးတယ်လို့ဒါကြောင့်မလို့ဆက်သွယ်ပြီးတော့စီးရင်ပြသွင်းနိုင်ကြောင်းခြေညာခြင်းပါတယ်ကျေးဇူးတင်နေအခုချိန်မှာကျွန်တော်ဖျားသခင်ထံမှာနှုတ်ကပတ်တော်အတွက်ကျွန်တော်ချိန်ပေးခြင်းနဲ့ဒါကြောင့်ဖျားသခင်ထံမှာနှုတ်ကပတ်တော်ကိုတော်၎င်းတည်ဆောင်လာတဲ့ဆရာမချင်းနဲ့တကွာပို့ဆောင်ပေးတဲ့တန်ရှင်သောဝိညာဉ်တော်ဖျားအားလုံးပဲလက်မတည့်ရက်လက်ခုပ်တီးပြီးကြိုဆိုကြရအောင်ကဲကျွန်တော်မထိုင်သေးပဲနဲ့ခဏလေးစက္ကစုတောင်းရအောင်ဖာဖျားဂျေဆုတင်တယ်ဒီချိန်တိုင်းအတွက်ဂျေဆုတင်တယ်ကိုရောနှုတ်ကပတရားတော်သာသမီများခံယူရမှာဖြစ်တဲ့အတွက်ကြောင့်သာသမီများနှလုံးသားပြေဝနဲ့ခံယူနိုင်ပါမိကြောင့်ဝိညာဉ်တော်ဖျားသည်ကိုရောသမီးရဲ့နှုတ်ရှာပစာကိုအသုံးပြု၍နှုတ်ကပတရားတော်ရှင်ဖြစ်သောယေရှုခရစ်တော်ဖျားရဲ့နှုတ်ပတရားတော်ဝေငှနိုင်ပါမိကြောင့်ဒါတော်သခင်ယေရှုဖျားနာမနဲ့စက္ကန့်န်ဆုတောင်းပါယေဖာအာမင်ကျွန်တော်ပြန်ထိုင်နိုင်ပါပြီလူတည်ရတော့နော်ဒီဖျားဆောင်တည်ရတော့ထိုင်လိုက်ထားလိုက်နဲ့နော်ငါတို့များထိုင်ထ exercise လုပ်ခိုင်းနေတာလားလို့နော်ဟိုကောင်းလဲကောင်းပါတယ်ကျမတို့ exercise လေးရတော့နော်ကျမတို့အစီကြအသားချစ်ပြီးတော့သွေးလေးလည်းပတ်မှုပို့ပြီးကောင်းလာမှာဖြစ်တယ်နော်အဲ့ဒါနှုတ်ကပတ်တော့ခံယူတဲ့အချိန်မှာအိတ်မငိုက်တော့ဘူးထင်တယ်နော်အဲ့ဒါကြောင့်မို့ဒီနေ့ဖျားသခင်ဂျေဇုတော်ချီးမွမ်းနေကျမတို့ဒီမှာရှိတဲ့မိတ်ဆွေတစ်တွေဒီနေ့ခုနဆရာမကြီးရေးချီတော့၈ယောက်၉ယောက်နော်မိတ်ဆွေတစ်တွေကိုတွေ့ရတဲ့အတွက်ကြောင့်မို့အမြဲအများကြီးဝမ်းသာတယ်အမြဲတမ်းလည်းကြိုဆိုပါတယ်လို့တော့အမြဲတမ်းလည်းလာပါစင်ကာပူနိုင်ငံမှာ Sunday off ရတယ်ဆိုလို့ရှိရင် EMC ရဲ့အသင်းတော်ကိုမိမိရဲ့အသင်းတော်အဖြစ်တက်မှတ်ပြီးတော့လာနိုင်တဲ့အကြောင်းကိုကျွန်မဖိတ်ခေါ်ချင်တယ်ပြီးတော့ကျွန်မတို့နှုတ်ကွက်တရားတော့မကြားနာခင်အမြဲတမ်းကျွန်မတို့ဘာလို့လေးရှိတယ်အင်စာโอเคအင်စာလို့ပြောတဲ့လူတွေကြဲကြဲရွတ်ပေးရမယ်နော်ဒါဆိုပြီးခဲ့တဲ့ဘက်ကအင်စာပါလေဘယ်သူမှတ်မိလဲ very good if a kanji chao khang ye sen ne ke my blessing မတက်ရက်ပြီးတော့ကြဲကြဲလေးနဲ့စပြီးရွတ်ပေးရရောက်ခိုင်းရကဲသူနဲ့သူလိုက်ရွတ်မယ်နော်သူတောက်တဲ့ယူခိုင်းတော့မသူကစပြုတ်မယ်ကဲမူကငါဒီအသွေးသားရှိတော့ရန်သူတို့နဲ့စိုင်းပြိုင်တိုက်လန့်ရကြသည်မဟုတ်ထုံမြတ်တို့နဲ့၎င်းအာနာဆက်တို့နဲ့၎င်းဟောကီမိုင်းအစိုးရတော့နဲ့၎င်းနဲ့တော့နဆိုးတို့နဲ့၎င်းတိုက်လန့်ကြရ၏အာမင်မှန်လားမှန်နေတော့မဘလက်ဆင်းထေးနဲ့အရောက်တိုင်းကိုဘုရားသခင်တိုင်ကောင်းကြီးပေးပါစေနောက်နေနောက်တစ်ပတ်ဒီမှာလို့ရတယ်လို့မတက်ရခိုင်းမယ်နော်သူနဲ့သူတို့ဝိုင်းပြီးဆုံမယ်နော်လို့ရတယ်လို့လေနော်စုကတော့ဖျားပေးပါလိမ့်မယ်လို့နော်ကောင်းမြတ်နေကြည်နေတယ်လေဖျားတကယ်ဘယ်သူလွတ်ဆုံမလဲဆိုပြီးတော့နော်အဲ့လိုပြောတဲ့ခါမှာဆရာမရဟာတာပြောသူတို့ဖြစ်ကောင်းလည်းဖြစ်မယ်တကယ်လည်းဟုတ်တယ်နော်ကျန်းစာတွေမှာပါတယ်နော်ကျမတို့ကောင်းမြတ်နိုင်ရောက်သွားတဲ့ခါမှာကျမတို့ဒီလူလောကမှာရှိနေတဲ့အချိန်မှာရတဲ့အရာတွေကိုတော့ record ယူထားတဲ့အရာတွေရှိတယ်စာအုပ်တွေဖွင့်မယ်တဲ့စာအုပ်တွေဖွင့်မယ်နော်ဟုတ်ပြီဒီနေ့ဆိုလို့ရှင်တော့ဘသူကဖျားချောင်းတက်တယ်အာ record ရှိမှာဖြစ်တယ်အင်းနေကြလို့ရှင်ဘသူကဖျားချောင်းတက်လို့ရရတဲ့တိုင်းအိမ်မှာအိတ်နေတယ်ဆိုတာမျိုးလေးတွေဆိုတော့ဒါအသေးစိတ်အဲ့လိုပါချင်မှတော့ပါမယ်ပြောချင်တာ record ရှိတယ်အဲဆောင်ဖျားသခင်နိုင်ငံတော်အတွက်ကျမတို့လှုပ်ဆောင်တဲ့အရာတွေအကျိုးမဲ့မဟုတ်ပါဘူးနော်ကျမတို့ဘုရားသခင်ကိုချစ်၍ဘုရားသခင်နိုင်ငံတော်တဲ့တနည်းတလားမြေပါဝင်တဲ့ຢာတွေအားလုံးက record ဝင်တာဖြစ်တယ်စာအုပ်ထဲမှာမှတ်တမ်းတင်ထားတာဖြစ်တယ်ဒီနေ့ကျမတို့ကောင်းကင်နိုင်ငံရောက်တဲ့အခါမှာရလာမယ်စုလက်တရဖူတွေအခုချိန်မှာသင်တို့ကစုဆောင်းနေတာဖြစ်တယ်အာမင်အဲကြောင့်ဘေးမှာရှိတဲ့မိတ်ဆွေပြောပါနော်ကောင်းကင်မှာရမယ်စုလက်တွေများများစုဆောင်းရအောင်လို့နော်ကောင်းကင်နိုင်ငံမှာရမယ်စုလက်တွေကိုများများစုဆောင်းကြရအောင်အချိန်ရှိခိုက်လုံလဆိုင်နော်အချင်းကအမြဲတမ်းဒီလိုဖြစ်နေမှာမဟုတ်ဘူးเนาะကျွန်မမြန်မာလူမျိုးတွေပိုတောင်နားလဲရမယ်เนาะကျွန်မစကပုံတွေအများကြီးပဲအချင်းနဲ့ဒီရေလူကုန်မဆောင်နဲ့เนาะကျွန်မကအချင်းရှိခိုက်လုံလဆိုင်မှာပဲเนาะမိုးရွာတုံရေခန့်เนาะအများကြီးပဲเนาะကျွန်မငငယ်ကတင်ကြားလာတဲ့မြန်မာစကပုံတွေကျွန်မတွန်းသိနေတယ်ဒါကဝိညာဉ်ရေရမှာလဲကျွန်မအသုံးပြုရမှာဖြစ်တယ်အာစာစာဆိုပြီးထားခဲ့လို့မရအောင်เนาะဝိညာဉ်ရေမှာကျွန်မတို့ practice လုပ်ရမှာဖြစ်တယ်ဆိုတော့ဒီနေ့ကကြားပြီးသားဖြစ်တဲ့အချိန်မှာလဲ Pentecost Sunday เนาะပင်တိကုတ်သည်တနင်္ဂနွေနေ့เนาะဒီနေ့ပင်တိကုတ်သည်တနင်္ဂနွေနေ့ဖြစ်တယ်
ဖြစ်တဲ့အတွက်ကြောင့်ဆရာမကြီးလည်းခဏလေးနော်နှာရီချွတ်ချွတ်လိုက်မယ်တခါတလေနှာရီချိတဲ့အခါဒီဂျစ်တယ်ကိုချိတဲ့အခါချိနေကြမဟုတ်တဲ့အခါမှာနှာရီကြော်ကြော်ချိတော့အားလုံးကဘိုက်ဆာဆာနဲ့တရားနာတဲ့ချိန်လေးရှိမှဖြစ်တယ်နော်အဲ့ဒါကြောင့်မို့ဒီနေ့ဖျားကင်နာမ၌နော်ကျမတို့အတူတူကခံယူရအောင်ဒီနေ့ပန်ဒီကုတ်ဒီတင်းငွေနေလို့ပြောတဲ့ခါမှာတချို့မေးပါလိမ့်မယ်ပန်ဒီကုတ်ဒီဆိုတာဘာအဓိပ္ပာယ်ကြီးလဲနော်မြန်မာစကားလည်းမဟုတ်ဘူးလို့ထင်ပါလိမ့်မဟုတ်ပါတယ်မြန်မာစကားတော့မဟုတ်ဘူးနော်သူ့ရဲ့မူရင်းဘာသာအရာကတော့ကျမတို့ Hebrew အဲ့လိုမျိုးစကားဖြစ်ပြီးအဓိပ္ပာယ်ကတော့50ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နော်Pentecost of Pentecost ဆို50ပေါ့เนาะဆိုတော့50ဖြစ်တဲ့ခါကျတော့ဘယ်ကဘလို့တွက်ပြီးရက်50ဖြစ်သွားတာလဲလို့မေးတဲ့ခါမှာသူတို့ဒီကိုကျမတို့ဓမ္မတိကနားလဲရမယ်အရာကိုကျမပြောလိုက်မယ်ဓမ္မဟောင်းနဲ့လည်းပြောလို့ရတယ်ဓမ္မတိနဲ့ပြောရမယ်ဆိုလို့ရှိရင်ယေရှုခရစ်တော်ကသေခြင်းနဲ့ရှင်မြန်ထမြောက်ပြီးတော့ကမ္ဘာပေါ်မှာရပ်ပေါင်း40နေသွားတယ်เนาะနေတော်ပြီခါရပောင်း40ပြည့်တဲ့ချိန်မှာသူကောင်းကင်နိုင်ငံတက်ကြွပြီးသူဘာပြောခဲ့လဲဆိုတော့သူတမန်တော်တွေစောင့်ပါနော်မဂတိတော်တကူဖျားပေးမဲ့လက်ဆောင်တကူရှိတယ်လို့သူပြောတယ်အဲ့ဒါကိုလည်းကျမတို့ PowerPoint ထဲမှာကြီးလို့ရတယ်တမန်တော်ဝိတ္ထုအခန်းကြီး1အငယ်၄ကနေ၅ PowerPoint တစ်ချက်လေးပြရအောင်အာကြီးအောင်သူတမန်တော်တို့ကိုတဲ့စုဝေးစီအတော်မူပြီးလင်ဂျေရုစလင်မြို့မှာမထွက်မသွားပဲခမဲတော်ကြီးဂတိကိုငတ်နေမိအကြောင်းမှားတော်မူဤသူဂရိတော်ကိုငါပြောသဖြင့်တင်းတို့ဒီကြားသိရပြီဒီမှာစမဖတ်ဒီခဏတော့ဒီနေရာမှာဂရိတော်လို့ပြောတယ်နော်အင်္ဂလိပ်လိုလေးတစ်ချက်ပြပေးပါနော်ဒီချမ်းပိုက်ပဲအင်္ဂလိပ်လိုတစ်ချက်ဒီမှာကြည့်အဲ့လေဟိုက X not the book X chapter 1 verse 4 to 5 the new living translation ပေါ့နော် NLT ဖြစ်တယ်မကြည့်ကြည့်တော့ When he was eating with them, he is what Jesus could be able to do. Yeshua Christ, the church is shimmy and tamiya be a tamman or the lavi to go to him, Pierre Chen, and Yashi. A matankina or Tony Quello to the man or to do Zware, to do Sare, even Gilly to the long jarre. The Matechim Missuma, Omi, Pemi Shimmy and Tamiya, the Kama Crito, Yeshua, a mere and you drone, Nate and Nate Sasam to Malobu, to Polare, Pian Piao to Arachin, she, Pian Polare, the Machin, Matuba.ပြလဲဆိုအသက်ရှင်နေဆိုသူပြတယ်နော်အသက်ရှင်နေဆိုပြတယ်တခုပါလဲဆိုစားပြတယ်သူနော်စားပြတယ်သူပြတယ်ဝိညာဉ်နေဆိုစားလို့မရဘူးတဲ့ဝိညာဉ်ကကိုယ်ထဲမရှိဘူးနော်ကျမတို့ဝိညာဉ်ဆိုကိုယ်ထဲမရှိတယ်မဲ့ယေရှုခရစ်တော်ကရှင်မြန်ထမြောက်လာတဲ့ခါမှာသူကရှင်မြန်ထမြောက်တော့ကိုယ်ခန္ဓာနဲ့ရှင်မြန်ထမြောက်သွားတယ်အဲ့ဒါကပါလဲဆိုကျမတို့ဒီတနေ့နော်အာရပ်ချံကတော့ပြောတယ်ချီဆောင်ချင်းလာတဲ့ခါမှာကျမဒီကိုယ်ခန္ဓာရပြောင်းသွားမယ်မျက်စိတမိမှာအဲ့ပုံစံပြောင်းသွားမှာဖြစ်တယ်နော်ကျမတို့အရင်မှာခေါ်တော်မူခြင်းခံတဲ့ကျမတို့အဖိုးတွေအဖွားတွေရှိမယ်မိဘတွေရှိမယ်အေးသူတို့တွေလည်းရှင်မြန်ထမြောက်တဲ့နေ့မှာအဲ့ကိုခန္ဓာနဲ့ရှင်မြန်ထမြောက်မှာအဲဆိုယေရှုခရစ်တော်ပါလေအဲ့ကိုခန္ဓာကျမ်းစာထဲမှာကြည့်တဲ့ကလေးတကားတွေပါရင်ပိတ်ထားတဲ့ခါမှာတကားကနေဖွင့်မဝင်လာစရာမလိုဒီလိုပဲဝင်လာလို့ရတယ်ထွက်တဲ့ကလေးဒီလိုပဲထွက်သွားလို့ရတယ်နော်အဲ့ဒါကရှင်မြန်ထမြောက်တဲ့ကိုခန္ဓာပြီးတော့သူကစားလို့ရတယ်ဒီမှာအင်္ဂလိပ်ကျမ်းစာမှာပြောထားတယ်နော် Once he was eating with them that he commanded them do not leave Jerusalem နော် Jerusalem နေထွက်မသွားနဲ့တဲ့ until the father send you the gift he promised အင်္ဂလိပ်ကျမ်းစာမှာ gift လို့ပြောထားတယ် GIFT lesson နော် lesson လို့ပြောထားတယ်နော်ဖခင်ကပေးမယ်လို့ဂတိပေးထားတဲ့ lesson ကိုမရပဲနဲ့တဲ့ Jerusalem နေမထွက်ပါနဲ့တဲ့ Jerusalem မှာပဲနေပါတဲ့နော်အဲ့စကားကိုယေရှုခရစ်တော်ပြောတယ်ခုနမြန်မာလိုကြတော့ပြန်ပြောရအောင်မြန်မာလိုပြန်ပြပေးပါမြန်မာလိုတော့ဂတိလို့ပဲပြောထားရင်နော်ဂတိဆိုတာအတူတူပါပဲအင်္ဂလိပ်စကားမှာ give ဒီမှာကျတော့ဆရာမကြီးကတော့ give ဆိုတဲ့စကားလေးကိုစကားလုံးလေးသဘောကျလို့အင်္ဂလိပ်လိုလည်းပြလိုက်တာပါတော့လူတိုင်း give ကိုကြိုက်တယ်နော် Christmas ဆိုလို့ရှင် lesson လေးတွေပေးကြတယ်အသင်းတော်ကလည်း Christmas ဆိုလို့ရှင်လာတဲ့လူတိုင်း lesson လေးတွေပေးတယ် lesson လေးတွေရဝမ်းတာကြတယ်ဒါပေမဲ့အသင်းတော်ပေးတဲ့ lesson ကတော့တမိုးကြီးကြီးမဟုတ်ပါဘူးတမိုးဖြစ်နိုင်ဖြစ်လို့ရတယ်ဝယ်မယ်ဆိုလို့ကိုယ်ကိုယ်တိုင်လည်းဝယ်နိုင်တဲ့ lesson လေးတွေပါဒါပေမဲ့ဖျားပေးတဲ့ lesson ကတော့တမိုးဖြစ်လို့မရဘူးအာမင်အရင်တမိုးကြီးတဲ့ lesson ကိုပေးတာဖြစ်တယ်ပေးမှာဖြစ်တဲ့အတွက်ကြောင့်သူပါပြောလဲအဲ့လက်ဆောင်ကိုစောင့်ပါတဲ့မြန်မာလိုဆက်ပတ်မယ်ထိုဂရိတော်ဆိုတာအဲ့လက်ဆောင်လည်းဟုတ်တယ်နော်ထိုဂရိတော်ငါဟောပြောပြီးတင်းတို့ကြီးကြားသိရပြီးတဲ့ဂရိတော်ချက်ဟုမူကအဲ့လက်ဆောင်ကပါလဲအဲ့ gift ကပါလဲ gift ပါပါလဲဆိုရင်တဲ့ယောဟန်ဒီရေ၌ဘက်တဇံကိုပေး၏တင်းတို့ဒီမကြာမမြင့်မီတန်ရှင်းသောဝိညာဉ်တော်၌ဘက်တဇံကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏အာမင်အဲ့လက်ဆောင်ကပါလဲဆိုလို့ရှိရင်တန်ရှင်တော်ဝိညာဉ်တော်ရဲ့ baptism เนาะပြောဆို the baptism of holy spirit ဆိုတန်ရှင်တော်ဝိညာဉ်တော်စင်းတဲ့ကြွာလာခြင်းကိုဖျားသခင်ပေးထားတာဖြစ်တယ်
ဆိုတော့အဲ့ baptism of holy spirit လို့ကျမတို့ပြောလာတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်လို့ပြောလာတဲ့အခါမှာကျမတို့ဒီအသင်းတော်ကတော့ pentecostal အသင်းတော်ဖြစ်တယ် pentecost တယုံကြည်ခြင်းနဲ့သွားနေတဲ့အသင်းတော်ဖြစ်တယ်အဲ့တော့ကျွန်တော်တို့မှာတန်ရှင်တော်ဝိညာဉ်တော်လက်ခံတဲ့တခြားတော့ဘာသာစကားတွေပြောတယ်ဆိုတချို့ယုံကြည်သူတွေကဘယ်လိုထင်ဆိုအိုးဒီအသင်းတော်ကတော့เนาะဒီလိုမျိုးယုံကြည်လို့တခြားတော့ဘာသာစကားပြောတယ်တန်ရှင်တော်ဝိညာဉ်တော်လက်ခံတဲ့ခုပဲအသင်းတော်ကတော့အဲ့လိုမျိုးမဟုတ်ဘူးလို့အဲ့လိုမျိုးကျမတို့လူကခွဲခြားတတ်တယ်တမေတမာကျမ်းစာတွေကြည့်တဲ့အခါမှာဒီကျမ်းစာကယုံကြည်သူအားလုံးကိုပေးထားတဲ့ကျမ်းစာအုပ်။နှုတ်ကျမတို့ဒီပင်ဒီကုတ်တိခံယူချက်ကိုခံယူတဲ့လူတွေကျမ်းစာကိုတတ်တတ်ရှိနေတာမဟုတ်ဘူး။နော်ကျမတို့နှစ်ချင်းလည်းဒီကျမ်းစာပဲဖတ်ရမယ်။ Methodist လည်းဒီကျမ်းစာပဲကျမတို့ဖတ်ရမယ်နော်။ပြီးတော့ကျမ Anglican လားနော်ကျမတို့ Lutheran လား Brethren လားဘယ်ဂိုင်းကနာပဲဖြစ်ဖြစ်ကျမတို့ AG လားဒီကျမ်းစာပဲကျမတို့ဖတ်တာဖြစ်တယ်။အဲ့တော့ဒီကျမ်းစာကကျမတို့ယုံကြည်သူအားလုံးကိုပြောထားတဲ့အရာဖြစ်တယ်။ဒီနေ့ဒီမှာရောက်ရှိနေတဲ့ယုံကြည်သူအားလုံးအတွက်လည်းဒါပါဒီဂရိတော်သက်ဆိုင်တာဖြစ်တယ်။အာမင်။အဲ့တော့ကျမတို့ပင်ဒီကုတ်တွေပွဲနေလို့ပြောတဲ့အခါမှာအားလုံးနဲ့သက်ဆိုင်တဲ့အရာဖြစ်တယ်။လူတချို့အတွက်ပဲမဟုတ်ဘူးယုံကြည်သူတချို့အတွက်ပဲမဟုတ်ဘူးနော်။ဆိုတော့ဒီမှာပြောတယ်အဲ့အရာကိုပေးမယ်ဆိုတဲ့အရာကိုကျမတို့တွေ့ရအင်္ဂလိပ်လိုလဲတစ်ချက်ကလေးပြပေးပါနော်။ဒီကျမ်းပိုက်ပဲကျမအင်္ဂလိပ်ပြန်ကြည့်တဲ့ခါမှာဒီမှာကြည့် do not leave Jerusalem until the father sent you to keep he promised as I told you before ဘာဆိုယေရှုခရစ်တော်အကြောင်းသူပြောထားပြီးသားငါမျိုးတို့ပြောပြီးသားဖြစ်တယ်တဲ့နော်ပြောတာကိုကျမတို့ဘယ်မှာတွေ့ရလဲဆိုရှင်ယောဟန်နဲ့ပါပြီးလို့ရှင်လဲအဲ့ဒါကျမတို့ဆက်ပြီးသွားမယ်နော်ပြီးတဲ့ခါမှာဘယ်လိုပြောလဲဆိုရှင် John baptized with water နော် John ကဗိသဇံဆရာယောဟန်ကယေနဲ့ယနေ့ချင်းပေးတယ်တဲ့ but in a few days ရဲ့အနည်းငယ်တွင်ခရစ်တော်ပြောတယ်ရက်အနည်းငယ် a few days ဆိုရက်နည်းငယ်တွေနဲ့เนาะဘလောက်တိတိကျကျ तू မပြောဘူးเนาะဘလို့ပြောထားလဲရက်နည်းငယ်တွေဘာပြောဘာဖြစ်မလို့ပြောတာ you will be baptized with the holy spirit เนาะဝိညာဉ်တော်နဲ့တဲ့ baptism ကိုသင်ရမယ်စောင့်နေပါဆိုတော့သူတမန်တော်တွေ तू ပြောတဲ့ခါမှာဒီနေ့ယုံကြည်သူအားလုံးကိုလည်း तू ပြောနေခြင်းဖြစ်တယ်ဘာကြောင့်လဲဆိုတော့အဲ့တမန်တော်12ပါးမှာတပါတော့မပါတော့အချိန်မှာ7ပါးဖြစ်သွားပြီအဲ့7ပါးနဲ့ယုံကြည်သူပြောတဲ့အဲ့ကနေတဆင့်ကျွန်မတို့ဒီယုံကြည်သူတွေတကဘာလုံးမှရှိတဲ့ခရစ်ယာန်ဆိုတာပြောင်းလဲတဲ့လူဖြစ်လာတာသူတို့ကနေဆလာတာသူတို့ကိုပြောတဲ့စကားအားလုံးအတွက်ဖြစ်တယ်အာမင်အားလုံးအတွက်ဖြစ်တယ်ဒါကနော်အဲ့ဒါကြောင့်ဘေးမှာရှိတဲ့လူပြောပါတန်ရှင်သောဝိညာဉ်တော်နှစ်ချင်းကအားလုံးအတွက်ဖြစ်တယ်လို့ပြောရအောင်အဲ့ဒါကိုကျွန်မသိစေချင်တယ်ဒီပန်တေကုတ်ဒီပွဲနေမှာကျမတို့ဘာလို့ကြောင်ပနီကုတ်စီပွဲနေဆိုပြီးကိုကိုွက်ချင်းဖြစ်နေတယ်လဲဒါချမ်းစာထဲမှာပါတဲ့အရာဖြစ်တယ်အားလုံးကိုပေးထားတာဖြစ်တယ်တချို့တဝက်ကိုပဲပြောနေတဲ့အရာမဟုတ်ဘူးเนาะယုံကြည်သူအားလုံးတဖြစ်တယ်ဆိုတာကိုကျမတို့ဒီနေ့ဒါပရမဆုံးသိစေချင်တယ်ပြီးတဲ့အခါမှာเนาะကျမတို့ဆက်ပြီးတော့ကြည့်တဲ့အခါမှာကျမတို့ဘာတွေ့ရလဲဆိုရင်ဒါဆိုလို့ရှိရင်အဲ့အရာတို့ပဲချိန်မှာလက်ခံရရှိတယ်ခုနသခင်ယေရှုကတော့ a few days time လို့ပြောတယ်เนาะရက်အနည်းငယ်ဟုတ်တခါတလေလေးဖျားတကင်ကျမတို့ဘဝမှာလေတိတိကျကျကြီးမပြောတဲ့ချိန်နေရှိတယ်ခုကျမတို့ rap chant မျှော်နေတယ်လို့ပါခြေဆောင်ချင်းလာမယ်ဆိုတာကိုကျမတို့သိနေတယ်မျှော်နေတယ်ဒါပေမဲ့ဘယ်နေ့ဘယ်ရက်ဆိုသိလားမသိရဘူးဖျားတကင်ကျမတို့ဘလို့ဖြစ်စေချင်လဲသိလားယုံကြည်ချင်မှမလျှော့ပဲနဲ့နော်ကျမတို့အမြဲတမ်းသူမျှော်ချီပြီးတော့စောင့်နေတဲ့လူတွေဖျားတကင်ဖြစ်စေချင်တယ်အာမင်ယုံကြည်ခြင်းနဲ့စိတ်တမကြပဲနဲ့ဇွဲမလျှော့ပဲနဲ့စောင့်ဆိုင်နိုင်တဲ့သူတွေဖြစ်ဖို့ဖခင်ကလိုတော်ရှိတာဖြစ်တယ်။အဲ့ဒီအတွက်တော့ဒီမှာလေသူတမန်တော်ကြီးသူတိတိကျကျပြောလို့ရတယ်။ဆယ်ရက်ဆောင်ပါလို့သူပြောလို့ရတယ်။မပြောဘူးသူ။ရက်နော်အနည်းငယ်နော်အင်္ဂလိပ်ကမှဆို few days လို့ပြောတယ်။ဆောင်ပါဆိုတော့အဲ့မှာတမန်တော်ကြီးတကယ်ပဲသူတို့ဆောင်နေ upper room ဆိုတဲ့အထက်ခန်းမှာနော်လူအဲ့မှာပြောတဲ့တမန်တော်17ယောက်ပဲဆောင်တာမဟုတ်ဘူး။ကျန်းစာတွေမှာပြန်ပြီးကြည့်တာမှာလူ120နော်လူ120ဆောင်နေအဲ့မှာအမျိုးသမီးတွေလည်းပါတယ်မယ်ရော်မာရီလည်းပါတယ်ယေရှုခရစ်တော်ရဲ့ဒီလူသားအနေနဲ့ဆိုသူညီအကိုတော်တဲ့လူတွေသူညီတွေပေါ့သူတို့တွေလည်းပါတယ်အထက်မှာလူ120ဆောင်းနေတဲ့အချိန်မှာသူတို့ဘယ်နေ့မှမသိဘူးလာမလဲမသိဘူးယေရှုခရစ်တော်ဆောင်းဆိုတော့သူတို့ဆောင်းနေနေတယ်မထွက်ဘူးနော် for example ကျွန်တော်ဒီဖျားကြောင်းနဲ့မှာပဲကဲဒီမှာနောက်တစ်ဆယ်ရက်လောက်အိမ်မပြန်ဘူးဒီမှာပဲဆောင်းနေရမယ်ဆိုဘယ်နှယောက်ဆောင်းနိုင်လဲအေးအိမ်ပြန်ချင်းပြပြန်ထွက်ချင်းပြီနော်ခုနားကပဲကြိုက်တယ်လို့လို့ဒီနားပဲဟိုမအီမန်တာဖြစ်တယ်လို့လို့နော်ဖြစ်ပြီးတော့နော်အပေါ်မှာမနေနိုင်တော့အောက်ဆင်းရှောက်မဲ့လူတွေအများကြီးရှိလိမ့်မယ်ဟာလမ်းလေးခဏသွားရှောက်လိုက်မယ်နော်ပင်နီဆိုလာလေးတစ်ချက်ပတ်လိုက်အောင်မယ်ဆိုတာမျိုးလေးတွေရှိကောင်းရှိမယ်ဒါမဲ့သူတို့အဲ့လိုမလုပ်ဘူးဆယ်ရက်စောင့်နေကြတာ
upper rooms are a chair in Pobuno. Gingerly a can gingerly, the Malutiana say a little pium beautiful sound each other. I lose very tomorrow to Catalina. Look at it. Amen. The Caddichamaru boy yanta tang tata pilare kama. Nene lipe say I'm a nene low of the tomorrow nichin abbey. Pazata be menina cocana sana piala, no? Narod much. Cana tina le jab, a jai tangine. Mataya cano jabi, nyaw labi, Mataya cano. No, worship in the jar, nyaw now, no, worship valet, no, mapina muno, you know, a little man, nigh whatever worship loaded. A kuro nigh one load of worship team, a sangam nebe, no, a yam yan, no. The Mahaujan is about the near parties, but just up yam party account, the Mahawan is about Sabi. Israel letter Mali to the Nego Mataya Bitianara. Tu a chance apa dek? Ada tetap bono demahau chance mah. So aku di pendekut di poin ni pihal lame. No demahau ni demati pihal lame. So ini mah terus sahne. Sahne kamar seye biru ni. No pendekut so seye. No tak so ye pang ngase. No terus patka poin ni terus sabi ye pang ngase dah demahau chance. Chance ya. Demah ciri kamar seye biru ni mah. Papi le solution. Jangan payah macam itu siapa papi alai me. Pendekut itu pun ni yang dokah lubang lu di tengah-tengah dia siwe ni jai. Tukar lebih mungkin kerudu datang ni terkena cina kau ni malai. Tukar tu ni orang ingup pilih. Terkena cina kau piano syarat di misha kerudu tenshaui. Tukar tu tidi ropanai tiwe ni leh. Ipong li tercepat apa? Tukar tu tidi ropanai tiwe ni leh. Tukar bang lu ni leh. Tan shena wenyan dana piye? Wenyan dana di hobi orang kau ingup belok muli. Tan miu miu orang batas kapi hobi jai. Amin. Demaji. Payah piye give. The promise, the gift of the Father. Senda lari kama, no through dimana, benci siaro diluli suai harapo. Tiada siaro suai yang mian tu ameli, no. Dima representative kuzleri pungsan tu suai betara. Lu tiada siaro ama sound ni dekama. Tension awinya senjo apiro de. Through gaung ati ti poma misha lube, no. Si ni de, si biro through ribale solusi. Tercharo batas ka, dimaro amyo amyo ro batas ka hobi ajarere, no. Dima cimaru tuyar. Senarai lagi dilema, pelan masa lusian. No cuma rumah luti ya nasero di nasi cuma sih me. Ati di kau malu terapi asgari mio pio jam meso. Ayam je ma bo no, je le jenarai ma pasi de kal elu betul pio ayam je le kama. Ho Jerusalem mio aluri jahre, apian aluri le jahre. Pasu tu ayam excited pelar. No excited pida. Terkadai cuma ucap melu de masih aco coro si awno si ama amuru masa ye no. Tapi sih no begini dah sudah ayam je lah emala. Ah, di luar abi elai dalam mampion, no? Atau mau wingin atau syan lari kama, no? Turu syan tercual lari kama, tanya cehlar. Ini ruang lupa pihade. Turu tanya turu tak cehlar. Cehlar kama luar angore, no? Era impian yang kama teman ubu tu akan jin neko palai, no? Era engisabe, no? Engiau kama pihade palai. Surai matur pihlar kama sabir tanya no wingin no ni cinc malu yare. Rasu impian dengan tanya no wingin no ni cinc di gipira bahadu le. Hobi no, payah kan itu kuku lode kama UH mesi benar beramam lalu. Payah kan itu kuku lode kama tu UH si de, UH ka tu ye yongji tu tadam ini de kangjo tu apa de. UH ku cuma tungchen de cime, UH ka tungchen de bahang bedal esok cime the purpose of Holy Spirit, no the purpose of Holy Spirit. Okay number one, two, kena ni apa apa, kena ni apa apa apa, kena power point. Okay number one. To make you powerful witnesses of God, no? Tengo to go to the payat can yet that they can people drop here. Yeah, check number one. Number two, to stay by you and never leave you. Tene to shibi tiung beroma matake bodre. Then shino winyo no pide. Number three, to guide you to all truth. Tengo bale tamadiya teo tengo kosang bodre. Then shino winyo no pide. Adakah tular UH? Adakah tungce? Amnya isi dia. No, dah cuma tungce, dah cuma cira pide. Kena number one biar kita makan jampai. Dah solution. Tapi seno wini no, senjua lara kama cuma the powerful witness. No, witnesses pime. Piada kendo the goji the witness pime. So cuma papi dah, cuma jampai itu juga pime. Toto mesti dole. Tino baru tapi seno wini no, senda dokah. Tino di the gogo ya ye Jerusalem ni masaro. Yurabi, Shamari bi, Meiji sondaiao. Ngai tete pijalai mihu, menomu I. Amen. Aisyah kata tu pihok hello so Yesus Kristus korai pihok hera.
သူတမန်တော်တွေသူပြောတဲ့ခါမှာသူပြောခဲ့တဲ့စကားအဲ့တကိုးဖျားပေးတဲ့ give ရောက်လာတဲ့ခါမှာတဲ့တင်းတို့တကိုးကိုရပြီတော့တဲ့ငါအတွက်နော်တက်တေခံကောင်းနေဖြစ်လာကြမယ်အဲ့ဒါကိုကျမတို့ဘယ်မှာတွေ့ရလဲဆိုအဲ့တမန်တော်ဝိထုထဲမှာပဲဆက်ပြီးကြည့်တဲ့ခါခန်းကြီးနှစ်နော်တမန်တော်ဝိထုခန်းကြီးနှစ်မှာပန်ဒီကုတ်တွေပွဲနေမှာကျမတို့ဆက်ပြီးကြည့်တဲ့ခါမှာအဲ့နှစ်ချင်းကိုရပြီးသွားတဲ့ခါမှာပီတာပီပီတာဆိုပေတယုနော်ပေတယုကထပြီးတရားဟောတယ်အဲ့ပေတယုအကြောင်းကိုကျမတို့ကြည့်တဲ့ခါမှာယေရှုခရစ်တော်ကို၃ချိန်တိုင်းမှာ၃ချိန်၃ခါတိုင်းမှာသူငင်းခဲ့တယ်လို့ဖြစ်တယ်ကြောက်ပြီးတော့သူပါဖန်ခံရမှာကြောက်လို့သူပါတေရမှာကြောက်လို့သူပါနာကျင်သွားမှာကြောက်တော့ညင်းခဲ့တယ်ဒါပေမဲ့တန်ရှင်တော်ဝိညာဉ်ညှချင်းရသွားတဲ့ကဘာလို့လဲသိလားပေတရုကအားလုံးရဲ့အလဲမှာမတည့်ရတယ်120နော်လူ120အဲ့ထဲမှာပေတရုရမတည့်ရပြီးစပြီးတရားဟောပြီးကျန်းစာထဲမှာဖတ်တဲ့ခါမှာဘလူဖြစ်လဲသိလားတရားဟောတဲ့ခါမှာတဲ့လူပေါင်း3000ပြောင်းလဲသွားတယ်တည့်ရထဲမှာ3000ပြောင်းလဲတော့ပြီအဲ့3000ကယဉ်နှချင်းခံပြီးတော့အသင်းဝင်ကြတယ်အဲ့မှာအသင်းတော်ဆိုစပြီးဖြစ်လာတာအာမင်ကျမတို့ခုဒီနေ့တက်တာခုဖျားเจ้าဒီဖျားเจ้าဆိုတော့ဖျားเจ้าဆိုအသင်းတော်အဲ့ဒီမှာစလာတာအဲ့တော့ပင်ဒီကုတ်ဒီပွဲနေရအသင်းတော်မွေးဖွားတဲ့နေ့လေဟုတ်တယ်အသင်းတော်ဘယ်မှာစပြုလဲပင်ဒီကုတ်ဒီပွဲနေမှာစပြုတယ်နော်အသင်းတော်ကဆိုတော့အဲ့မှာကျမတို့ကြည့်တဲ့အခါမှာအဲ့မှာသူခေါ်လိုက်တဲ့စကားလေးတခုနော်ကျမတို့ကနေဖတ်ပြမယ်အာကျမတို့ power point နဲ့မှမရှိဘူးရှေ့တဲ့တကြောင်မရှိဘူးအဲ့မှာကျမဒီမှာဖတ်ပြမယ်သူကဘာကိုကိုးကားပြီးသူပြောလဲဆိုလို့ရှိရင်သူကဓမ္မဟောင်းကျမ်းတဲ့ယောလနော်ယောလအနာဂတိကျမ်းပြောင်းတယ်အာကိုးကားပြီးပြောတယ်ဓမ္မနောဝိထုခန်းကြီးနှစ်ဆက်ခွန်18ကိုယ့်ရဲ့အာ Bible စာအုပ်လား handphone ထဲလားကြည့်ချင်းကြည့်လို့ရတယ်နော်အာဓမ္မနောဝိထုခန်းကြီးနှစ်အငယ်ဆက်ခွန်18နော်တပုတ်က Acts chapter 2 verse 17 to 18နော်မြန်မာလိုဖတ်မယ်ဟောဘူးတော့အချက်ကနောင်ကာလ၌လူမျိုးတကာတို့ပေါ်တော့ငါဤဝိညာဉ်တော်ငါသွန်လောင်းမီတင်တို့ဤသားသမီးတို့ဒီ prophet ညာနဲ့ဟောပြောရကြလိမ့်မည်ဒီစကားဘယ်သူပြောတာလဲဆိုပေတယုသူတရားဟောတဲ့ထဲမှာသူထည့်ပြီးပြောတာတန်ရှင်သောဝိညာဉ်နှစ်ချင်းရပြီးသွားတယ်မှာတန်ရှင်သောဝိညာဉ်တော့ပြေးသွားပြီးခုနမီးလေမီးရှာနော်သူထဲမှာထွက်တဲ့အခါထွက်လာတဲ့စကားဆိုလူစိတ်နဲ့ပြောနေတာမဟုတ်သူရှာတခါတည်းမီးရှာခဲ့တော့တခါတည်းတကိုးပါဝါဖူးတဲ့စကားလုံးနဲ့သူပြောနေပြီသူပြောတဲ့စကားကိုသေချာနားထောင်ဝိညာဉ်တော်ပြောနေတာဖြစ်တဲ့သူအားဖြင့်အဲ့မှာပြောတဲ့စကားပါလဲဆိုလို့ရှိရင်တင်းတို့ဤသားသမီးတို့ဒီတဲ့ prophet ညာနဲ့ဟောပြောရကြလိမ့်မည်တဲ့အသက်ငယ်တော့သူတို့ဒီကြည့်တဲ့လူတွေတူတူဖတ်လို့ရတယ်နော်ကိုကျန်းစာအုပ်ထဲမှာကို Bible ထဲမှာအသက်ငယ်တော့သူတို့ဒီဗျာဒိတ်ယူပါယုံတို့ကိုမြင်ရကြလိမ့်မည်အသက်ကြီးတော့သူတို့ဒီလည်းနမိတ်အိမ်မက်တို့ကိုမြင်မဲ့ရကြလိမ့်မည်ထိုကာလ၌လည်းငါဤအမှုကိုဆောင်ရွက်တော့ယောက်ျားမိန်းမတို့ပေါ်တော့ငါဤဝိညာဉ်တော်ကိုငါသွန်လောင်း၍သူတို့ဒီ prophet ညာနဲ့ဟောပြောရကြလိမ့်မည်တဲ့အာမင်ဒီမှာတစ်ချက်ကြည့်အောင်ဆရာကောင်းတယ်ဒီမှာဘယ်လိုပြောထားလဲဆိုလို့ရှင်အဲ့နောင်ကာလမှာတဲ့လူမျိုးတကာတို့ပေါ့ငါဝိညာဉ်ကသွန်လောင်းမယ်အဲ့မတိုင်ခင်တော့ကတော့လေဓမ္မဟောင်းရတဲ့မှာကြီးတဲ့ခါမှာဘုရားသခင်ဝိညာဉ်တော်သွန်လောင်းတဲ့ခါမှာလူမျိုးတကာပေါ့မသွန်လောင်းဘူးသူရွေးကောက်ထားတဲ့ဂျူးလူမျိုးเนาะအာဗြဟံအမျိုးနွယ်အဲ့ပေါ်မှာပဲတန်ရှင်တော်ဝိညာဉ်သွန်လောင်းတယ်ကျန်တဲ့လူမျိုးပေါ်မှာလုံးဝမသွန်လောင်းဓမ္မဟောင်းကာလမှာဒါပေမဲ့ဓမ္မသစ်မှာပင်ဒီကုတ်တဲ့ပွဲနေအဲ့ဟာအကုန်လုံးပြောင်းသွားပြီအာမင်အကုန်လုံးပြောင်းတော့ပြီလူမျိုးတကာပေါ်မှာတွန်းလောင်းပြီးတော့နောက်တစ်ခုကြည်တင်းတို့ရဲ့တာသမီးကြည်ဓမ္မဟောင်းကျမ်းတော့ main ကလေးတွေတိတ်ပြီး include မဖြစ်ဘူးယောက်ျားတွေကိုသူတို့ဦးစားပေးတယ်တားတွေကိုသူတို့ဦးစားပေးတယ်သမီးတွေကြတော့တိတ်ပြီးတော့အဲ့လိုရှေ့တန်းမတင်ဘူးဆိုဖျားမှုတော့ဆောင်းနေလူဓမ္မဟောင်းကျမ်းထဲမှာချိန်တဲ့ခါမှာအမျိုးသားနာမည်တွေများတယ်အမျိုးသမီးနာမည်ရှိတော့ရှင်ရှားတယ်နော်အမျိုးသမီးတွေရှားတယ်အမျိုးသားတွေအများများတယ်ဒါပေမဲ့အခုခင်မှာကြပါလေဝိညာဉ်တော်ပြောပြီးတားနဲ့သမီးတန်းတူပဲအာမင်အမျိုးသမီးတွေအာမင်ကြကြပေးရမယ်နော်တားနဲ့သမီးကတန်းတူဖြစ်တယ်တဲ့နော်တားနဲ့သမီးကတန်းတူဖြစ်တယ်နော်အဲ့လိုပြောအဲ့လိုသူတို့တွေကတဲ့ prophet ညာနဲ့ဟောပြောရမယ်တဲ့ thank you နောက်တစ်ခုကပါလဲပြောထားလို့ဆိုတာအသက်ငယ်တော့သူတို့ဒီတဲ့ဗျာတဲ့ယူပါယုံမြင်ရမယ်ဟာမင်းတို့ကလေးပဲကလေးတွေဘာမှမသိဘူးလို့လူကြီးတွေပြောလို့မရတော့အသက်ငယ်တဲ့လူတို့ဘုရားသခင်ဘာပြောမလဲ။ဗျာဒိတ်ယူပါယုံပေးမယ်။နောက်တစ်ခုကလည်းအသက်ကြီးတဲ့လူတို့ကဘာလုပ်ရမလဲ။နမိတ်အိမ်မဲ။အေးငါတို့အိမ်မဲရောက်အေးလိုက်အိမ်မဲတော့မလုံနဲ့နော်။အသက်ငယ်တဲ့လူတို့အသက်ကြီးတဲ့ဟာအဖိုးကြီးတွေဖွားကြီးတွေခစ်မမိတော့ဘူးလို့ပြောလို့မရဘူး။ဟ
อ่าพ่อยพ่อยเด็กขึ้นเอาจับีบ้ามาน้ำเลยรู้เปล่ารู้ไม่รู้วิญญาณเดมาอัตเตงเงเรลัวเลยบ้ามีอะไรเปล่าเลยเฮ้ยอย่าเรียกอยู่ไปอยู่นะอัตเตจีเรลัวโอ้โหมันเนี่ยมันเนี่ยอัตเตงเงเรลัวอย่าเรียกอยู่ไปอยู่อัตเตจีเรลัวน้ำไม่เอ็มเอ็มน้ำมีไม่ยามเอ็มเนาะอะไรพี่อาจารย์เนี่ยมาเอ็มเอ็มยาวอยู่บ่รู้มั้วเนาะเอ็มยาวมาสุดอ่ะไอ้ข้ามาสบีเปล่าท่าเลยทุกการไหนเลยเด็กง่ายมือสาวเยอะยาวจ้าไม่มาหรอกพอรู้เด็กง่ายวิญญาณก็ง่ายต้องเราเยอะทุกที่ professor เนี่ยฮอบอยากจะเลยมีเด็กอาเมนพยายามกันไปเปล่าเลยยาวจ้าไม่มาไม่ยุ่ยหรอกมือมือเราสาวหมดเลยอาตอนจะมาเราตีขึ้นมาจะมีตัวมีมือเราสาวเนี่ยมีอะไรสิลาบีเนาะสิงคโปร์มาเลยสิได้แต่กบาลุเชียงมาปีมาเลยสิได้มีตัวมีเต็งเอาเด็กปอดทั่วลาบีบ้าจังเลยน่าสงสารกาลามาพยายามเยอะกระดีรอดีเกลือสิลาบีเด็กไอ้มาแต่งเขียนว่าส่วนตีปีรออามิโอตมีเรื่องอุซังโนไม่ยาวอามิโอตารีเป็นอุซังวาเรอามิโอตารีพิโอร่ากูเป็นน่าขยันเรเนาะแต่เมื่อดีแต่ฉันเอามีเนี่ยเซนจ้าเรื่องเรเวลเลชันพี่ตัวบีอากงลงปุ่นทัวตัวบีวิญญาณพี่เอาปุ่นทัวขยันเลยเนาะอากงลงปุ่นทัวตัวเรื่องขามาแต่ฉันเอามีเนี่ยพิโอร์ไอ้เป็นเด็กก็ตัวเป็นเองมาสาระอาตอนจะมาเราเสบีจีเรื่องขามาแต่มาห้องจังอันนี้แต่มาติดจังจีมาส่วนแต่มาติดจังมาปูพี่อามิโอตมีเรื่องพี่อาตอนเนี่ยไปลาบีปูปูเรามาเมียลาเราไปดาบิเกนนิ่งไปเนาะจมาดมติจ้าจมาพัดเด็กกามาอเมียวตมีเรียมูเราสาวจีดาบิเกนนิ่งไปอสากเลยไปสิเดไอ้หน้าไปมาเมียจีพิลาเราตัวใหญ่เฮ้ยเนาะดา number one powerful witnesses ทั้งส่วน number นี้กับอะไรจมาเราหน้า power point เปล่าเปล่า number นี้บาเล to stay by you and never leave you วันนี้เราเต้นตัวสิเดกามาตึงไปเรามาท้าเขาบุอเมนจะมาตัดเช่นเนี่ยชิดตัดเช่นเนี่ยซาจาร์มันละตู้สเตปายูบาปัญญาญาบ่เนาะเดี๋ยวขณะนี้เราไม่ตัวจาราเวเนาะโซรามิโอเรวิญญาณเราไม่เข้าบูมันไม่ตัวบูเนาะพิจารณาเปรียบเทียบสกามันไม่ตัวบูไอ้ที่เราจำว่าตะขี้ยิ่งชัวเปรียบตอนนี้มาเราไปเปรียบเลยสูชิโอฮันเนมางาตัวเราเก่าเนี่ยเก่าวินัยงาตัวเราเก่าเนี่ยงาตัวพี่มาแต่ฉันเอาวิญญาณงาเสือลอยไปตู้ชีรงาลูพี่เด็ดเราจำว่าเนาะเนี่ยมีอะไรตัดเช่นเนี่ยตู้มันเนี่ยบูเวลาทั่วไปเราลุกๆยาเลยตัวชิมยันทำยาปีเด็กคำถ้าไม่มาจุราสุจุราตัวไวมาเลยแต่ในห้องยามาวิญญาณตัวมันตัวเบาแต่แม้วิญญาณเราเส้นเดียวจะลาเลยคำสิงคโปร์มาเชื่อแต่เชนเอาวิญญาณเมียนมาปีมาเลสิได้อเมนเมียนมาปีมาเชื่อแต่เชนเนี่ยเชื่อตัวญี่ปุ่นมาเลสิไหมออสเตรเลียมาเลสิไหมอเมริกามาเลสิไหมยุโรปมาเลสิไหมหัวแอฟริกามาเลสิไหมแต่เชนเอาวิญญาณเส้นจะลาเลยคำจะมาเราเนี่ยเมียนตัวชีวิตจะเพี้ยได้อเมนไอ้เทมาจำไปตะคุกะไอ้ชิยอคริเวคันจี14เทมาเวเยชูคริสต์တော့ပြောထားတဲ့စကားပေါ့เนาะအဲ့ဒါလေးကိုကျမကမှဒီ PowerPoint ထဲမှာတော့မရှိဘူးအရေးထားတာလေးတနေရာမှာရှိတယ်အဲ့မှာဘယ်လိုပြောထားလဲဆိုတော့14 18မှာเนาะရှင်ယောခရစ်ဝင်ခန်းကြီး14အငယ်18မှာသခင်ယေရှုဘယ်လိုပြောထားလဲဆိုလို့ရှိရင်ဒီဝိညာဉ်တော်ကတဲ့သင်တို့နဲ့အတူရှိဝိညာဉ်တော်ကမကြခင်မှာသင်တို့အแทးမှာလည်းရှိမယ်အပြန်ဖတ်ကြည့်လိုက်နော်မှတ်ထားလိုက်ကြံပိုက်ကိုအာ14 18ရှင်ရောခရစ်ဝင်အခန်းကြီး14အငယ်18မှာအဲ့ချိန်မှာတန်ရှင်သောဝိညာဉ်တော်ကကဘာပေါ်မှာတော့ရှိနေပြီ။ဘာလို့သခင်ယေရှုကိုယ်တော်တိုင်ကတန်ရှင်သောဝိညာဉ်တော်နဲ့အလုံးလုံးတယ်။နမိတ်လက္ခဏာတွေပြတယ်။အဲ့တော့တမန်တော်တွေသူနဲ့တွေ့ရတဲ့ကောင်တန်ရှင်သောဝိညာဉ်တော်အရာသူတို့မြင်နေရတယ်။ဒါပေမဲ့အဲ့ဒါသူတို့အထဲမရောက်သေးဘူး။သူတို့နားမှာတော့ရှိနေပြီ။ဒါပေမဲ့ဘယ်ချိန်မှာသူတို့ထဲရောက်သွားလဲ။ပင်ဒီကုတ်တွေပွဲနေမှာ။ပင်ဒီကုတ်တေပွဲတွေမှာသူခံယူလိုက်တဲ့အခါမှာဝိညာဉ်တော်မီးကိုသူခံစားပြီးနှုတ်ကနေတခြားတော့ဘာသာစကားနဲ့စပြီးပြောတဲ့အခါမှာဝိညာဉ်တော်အထဲကိုရောက်သွားပြီးတော့စီးထွက်သွားတာပြေရှံသွားတာနော်ပြေရှံသွားတဲ့အရာကိုသူတို့အိမ်နေမှာခံစားရတယ်။ဆိုတော့အဲ့မှာဒီသခင်ယေရှုပြောတဲ့ကျမ်းပိုက်လည်းဖတ်ရအောင် John chapter 14 verse 16မှာသူပြောထားလေဒီတမန်တော်ပြတော့ဝိညာဉ်တော်သည်ဟုတော့တပါးသောဥပ္ပစ္စေဆရာကိုတင်းနှုတ်နဲ့တူအစင်မပြတ်တင်းတင်းစိတ်ချင်းကတင်းနှုတ်ဟာပေးတော်မူမည်အာမင်အင်္ဂလိပ်လိုလဲ And I will ask the Father and he will give you another advocate who will never leave you နော် who will never leave you ဘယ်တော့မှမထားခဲ့ဘူးတင်းရပဲထားခဲ့တာရှိကောင်းရှိမယ်ဝိညာဉ်တော်ထားခဲ့ဖို့တည်းသူမှမပြင်ဆင်ထားဘူးလောကောက်ဆင်းကြလာတဲ့ချိန်မှာတခါလေယုံကြည်တော်သူတွေနဲ့အတူတူရှိဖို့တည်းဖြစ်တယ်။ဒါပေမဲ့တစ်ခုလေးလက်ခံတဲ့သူစီမှာသူသွားတယ်လက်မခံတဲ့သူစီမှာတော့သူမသွားဘူး။မအောင်လဲဆိုတန်ရှင်းသောဝိညာဉ်အရန် gentle နှူးညံ့တဲ့တန်ရှင်းသောဝိညာဉ်တော်ဖြစ်တယ်။နင်တို့လက်ခံခံမလက်ခံခံဟဲ့ငါနင်တို့အိမ်ကိုလာနေမယ်လို့မလုပ်ဘူးသူ
နေနှုတ်ကြွေးကြွေးမကြွေးကြွေးငါတို့နေနှုတ်ရေကတိတာဖွင့်ပြီးစားမှာပဲထဲမှာမပါဘူးတန်ရှင်တော်ဝိညာဉ်မြေမှာပြောဆိုကြောင်ဝင်ထဲမှာပါရှိလေရေကတဲ့သမီးအိုးလှန်ဟင်းအိုးလှန်တက်စားတဲ့ဧည့်တယ်ရှိလားမရှိသေးတဲ့တန်ရှင်တော်ဝိညာဉ်တော်တော့အဲ့လိုမလုပ်ဘူးသူ့ဧည့်ခံတဲ့လူသူ့ကြိုးဆိုတဲ့နေရာမှာပဲနေတယ်မကြိုးဆိုတဲ့နေရာမှာတန်ရှင်တော်ဝိညာဉ်တော်မနေဘူးအဲ့ဒါလေးတစ်ချက်တော့ကျွန်မတို့သိထားဖို့အတွက်လိုတယ်ဘာသာဘယ်နေရာမှာတန်ရှင်တော်ဝိညာဉ်ဝိညာဉ်တော်လှုပ်ရှားပြီးတချို့နေရာတွေမှာဘာလို့မလှုပ်ရှားလဲသူ့မကြိုဆိုလို့သူ့နေရာမပေးလို့သူ့မဧည့်ခံလို့မလာဘူးသူဟိုမျက်နှာပြောင်ကြီးနဲ့နော်တခါတည်းအဲ့ဒါနဲ့လာတဲ့တန်ရှင်တော်ဝိညာဉ်တော်မဟုတ်ဘူးသူကခန်းစားတတ်တယ်သူကနှူးညံ့တယ်တိမ်မွေ့တယ်နော်တန်ရှင်တော်ဝိညာဉ်တော်ဆိုတော့ဒါနံပါတ်2ကျွန်တော်တို့သိထားဖို့ Okay နံပါတ်3နံပါတ်3ကဘာလဲTo guide you to all truth. ဟုတ်ပြီနော်အဲ့တော့ကျမတို့ဖတ်ရအောင်ဒီကျမ်းပတ်ပါပြောထားလဲတမန်တော်နဲ့ပြည့်စုံတော့ထိုဝိညာဉ်တော်သည်ရောက်လာတော့ခါထိုတမန်တော်ကိုသင်တို့ဟာအကျိုးမဲ့သွန်သင်ပြတာလိမ့်မည်ထိုဝိညာဉ်တော်သည်ကိုလိုလျောက်ဟောပြောမည်မဟုတ်ကြားသမျှတို့ကိုဟောပြောလိမ့်မည်နောင်လာလက်တတ်သောအရာတို့ကိုလည်းသင်တို့ဟာဖော်ပြလိမ့်မည်အာမင်ဘလောက်ကောင်းလဲကျမတို့လည်းကိုယ်က guidance လိုအပ်နေတဲ့လူတွေဖြစ်တယ်နော်ကျမတို့အရေးကြီးတဲ့ဆုံးဖြတ်ချက်တွေချမယ်ဆိုလို့ရှိရင်ဘလို့ဖြားမလဲဆိုတော့ကျမတို့ခေါင်းခဲအောင်စဉ်းစားရတဲ့အခြေအနေမရှိဘူးလားရှိတယ်ဒီနေ့ဘုရားသခင်ပြောနေတယ်ငါတန်ရှင်တော်ဝိညာဉ်တော်ပေးထားတယ်သူ့မေးပါ तू ကလမ်းပြလိမ့်မယ်နော် तू ကပို့ဆောင်လိမ့်မယ်တန်ရှင်တော်ဝိညာဉ်တော်တကယ်စကားပြောတယ်ကျမရင်တော့ဒီမှာခဏခဏတက်တိတ်ခံမှုတယ်နော်ကျမရဲ့အသက်တာမှာဒီ life partner ရွေးချယ်တာနဲ့ပတ်သက်တာနဲ့ပတ်သက်ပြီးကျမအရင်တော့တက်တိတ်ခံမှုပါတယ်ဒီနေ့တော့အရှိတော့မပြောတော့ဘူးဒါပေမဲ့တစ်ခုလေးကျမပြောချင်တာပါရှိလဲဆိုဒီမှာရည်စားမရှိသေးတဲ့လူတွေအရင်ဆုတောင်းမှာဘုရားသခင်လိုတော်ရှိတဲ့သူတောင်းမှာစပြီးရည်စားဖြစ်ခါစားဆိုလို့ရှိရင်ဘုရားသခင်သူ့ကဒီကောင်းမလေးရဒီကောင်းလေးရပေါ့နော်ဟိုတချို့ပြောဟာဆရာမကျမရဲ့ကောင်းလေးကျမရဲ့ကောင်းမလေးအဲ့လိုမလုံးနဲ့အောင်ဘုရားတခုရင်ဆုံးမေးအောင်ဘုရားသခင်ဒီကောင်းလေးရကျမအတွက်အိမ်အောင်ပဲဟုတ်သလားဒီကောင်းမလေးရကျွန်တော်အတွက်အိမ်အောင်ပဲဟုတ်သလားအရင်ဆုံးဆုတောင်းဆုတောင်းဆုတောင်းပြီးဘုရားသခင်ဟုတ်တယ်ဆိုလို့ရှိရင်လေဒါအများကြီးလေလူကအများကြီးကိုဆက်ပြီးတော့လက်တွဲဖို့ရှိတယ်နှစ်ပေါင်းများစွာနော်ဘယ်သူမှ perfect မဖြစ်ဘူးအရင်ကိုကောင်းတယ်လို့ထင်တဲ့လူကလေသူမှအားနည်းချက်တွေအများကြီးရှိတတ်တယ်အရင်ဆုံးဆုတောင်းဘုရားသခင်စကားပြောတယ်ကျမတခုတက်တဲ့ခံချက်လေးကိုမြန်မြန်လေးပြောမယ်ပေါ့နော်ဟိုအချိန်ကလည်းပြည့်တော့မယ်ဒီကြောင့်ပြောလေအားလုံးကစိတ်ဝင်စားတယ်ဆိုတော့နော်ကျမနဲ့ပတ်သက်တဲ့အကြောင်းတော့မပြောတော့ဘူးဟိုပေါ့နော်ဒီဟာတိတ်လေးရေးကြည့်တယ်ဟိုကျမတို့အသေးတော့မှတစ်ပေါင်းတော်တော်ကြာကြာတော့ကျမဖြစ်ခဲ့တဲ့အရာတခုဒီအတွဲတွဲရှိတယ်သူတို့နောက်ရေးစားဖြစ်ပြီးပါပဲကျမသိရတာတီးရတဲ့ခါကျကျမတို့ခေါ်ပြီးမိတယ်ဘယ်လိုလဲဒါတို့တမီးတို့ရေစာဖြစ်ပြီးမှဆရာမတီးရတာလေမဖြစ်ခင်မတီးရအောင်ဖြစ်ပြီးဘုရားသခင်အလိုတော်ရှိလားဆုတောင်းเนาะဘုရားသခင်အလိုတော်ရှိလားမရှိလားရင်ဆုံးမေးမရှိဘူးဆိုလို့ရှင်တော့ပြန်ပြီးဆုတောင်းဘုရားသခင်ကလူမရှာဘူးပေးနိုင်တယ်เนาะဒီတောက်လွတ်သွားလို့လဲတက်တလုံးကတော့လူပြိုကြီးဖြစ်တော့မှာပဲအပြိုကြီးဖြစ်တော့မှာဆိုဝမ်းနေဖို့မဟုတ်ဘူးเนาะဖေအားတခင်စီပါအများကြီးရှိတယ်နော်အများကြီးရှိတယ်ဆိုတော့ဆုတောင်းဆိုတော့သူတို့ဆုတောင်းထားတယ်ဆရာမတွေကျွန်တော်ဆုတောင်းထားတယ်ကျမဆိုတာဒိတ်ချလာဆိုဒိတ်ချရဲဒိတ်ချရဲဆိုတော့အားနဲ့တရက်ကြဘလို့ဖြစ်သွားလဲဆိုအိတ်ကောင်လေးကမြန်မာပြည်ပြန်မှုခွင့်နဲ့ပြန်မှုဖြစ်ရောဖြစ်တော့ဆရာမကြီးကိုယုံခတ်မှလာတွေ့တယ်လာတွေ့တော့ဆရာမကြီးရဆုတောင်းပေးဆုတောင်းပေးတဲ့ဖျားတဲ့ vision တစ်ခုပြတယ်ယူပါယုံတစ်ခုပြတယ်ဆရာမကြီးလုံးဝစိတ်မကောင်းလုံးဝစိတ်မကောင်းအားနဲ့ပြီးတော့သူတို့ပြောလိုက်တယ်မြန်မာပြည်ပြန်သွားတဲ့ခါမှာလို့pressure တွေအများကြီးလာမယ်လို့ပြန်ပြီး꿰ဖို့အတွက်ပေါ့နော်မိဘတွေကဆွေမျိုးသားချင်းနဲ့ပြောတာရှိလိမ့်မယ်ကိုကဖျားတကယ်ပြင်ဆင်ပေးထားတဲ့လူဖြစ်တယ်ဆိုလို့ရှင်တော့ခိုင်ခိုင်မာမာနဲ့ဆက်ပြီးရှာအောင်လို့တေချာမာတယ်တေချာမာတယ်သွားတယ်ပြန်လာတယ်ပြန်လာတဲ့ကပြန်လာကောင်းကလေးကဒီရောက်လာတဲ့ကောင်းကလေးသွားဖျက်လိုက်ပြီမိဘသဘောမတူလို့တဲ့မိဘသူတို့နောက်တစ်ယောက်နဲ့ယူဖို့တော့လှုပ်လိုက်ပြီတဲ့ဆိုတော့ဒီကောင်းကလေးသူဖျက်တယ်ပြစ်စဒီကောင်မလေးတဲကွဲပြီပေါ့နင်းနေညညပဲငိုးပြီးဆရာမဖုန်းဆက်တယ်တနေ့ကို၃လေးချိန်ဆူတောင်းပေးရတယ်အာနေ့တိုင်းမနေ့တိုင်းပဲအရန်အတဲကွဲတာအတဲကွဲတာအတဲကွဲတာတော်တော်မလွယ်ဘူးသူပဲကွဲတော့မဆရာမလည်းနားကွဲတော့မယ်သူအတဲကွဲဆရာမနားကွဲတယ်မှာတနေ့၃လေးချိန်ငိုးလို့ရှိရင်အကျဲဖုန်းထဲမှာဘဲဆိုလို့ငိုတာလေခ
လေးငိုသလိုတော့ထအော်ပြီးငိုတော့တာဘာလို့သူတို့ကတကယ်ယူမဲ့ထီသူတို့ကပြင်ဆင်ထားပြီးသားလေဟိုတယ်အလိုလောက်လိုက်တဲ့ခါကျတော့ဆက်မလိုက်သူတို့ရစိတ်မကောင်းဟာကျေစုတော်တော့ဒီနေ့နှစ်ယောက်စလုံးကသူ့တီတီအိမ်အောင်ကြာသွားပြီနှစ်ယောက်စလုံးကလေတီတီအိမ်အောင်ကြာသွားကြပြီဆိုတော့အိမ်မှာတော်တော်ခံရတယ်နော်တော်တော်ကိုမလွယ်ဘူးဆိုတော့အိမ်မှာတန်ရှင်းတော့ဝိညာဉ်တော်စကားပြောပါတယ်အဲ့လိုမျိုးမဖြစ်အောင်ကျိုးတင်ပြီးဆုတောင်းကြပါနော်ကျိုးတင်ပြီးဆုတောင်းကြပါအဲ့ကျကိုလည်းတဲကွယ်ဆရာမလည်းနာကွယ်မဖြစ်အောင်ကျိုးတင်ပြီးဆုတောင်းကြပါနော်အခုတချို့တွေကအားနာလို့ဖုန်းမဆက်တာရှိအရင်တော့သူအရန်ခေါ်တယ်လေဆရာမကြီးအလုံးကိုသားသမီးတော့အချိန်မေးခေါ်လို့ရတယ်ဆိုည7နာရီတက်ချက်လဲဖုန်းထဲမှာငွေငိုကြတာပေါ့နော်ဆိုတော့အဲ့ရတွေ့ကြုံတွေအများကြီးရှိခဲ့ပါတယ်လို့နော်အသေးတော့မှခု25နှစ်26နှစ်ဒီနေ့ဆို anniversary ကြီးညာနေတဲ့ဆိုတော့အများကြီးပေါ့နော်ဆိုတော့တန်ရှင်းသောဝိညာဉ်တကယ်စကားပြောတယ်တကယ်မေးလို့ရှင်တကယ်စကားပြောတယ်ပြန်နောက်တစ်ခုအားလုံးသိပြီးသားပဲဒီ Chinese New Year Power Encounter ဒီနှစ်မှာနော်ဆရာမကြီးဘယ်ဆရာဖိတ်ရမှန်းမသိဘူးခုဆရာမဒီ Elim တင်းတော့မှာအပြင်းဆရာတွေတရားဟောလို့မရဘူးဖိတ်မယ်ဆိုလို့ရှင်အစိုးရဆီမှာရေစုံဝတ်ပါမြင့်တင်ဆိုတော့လေကောဘောပါမီတင်ပြအစီအရ reject ဖြစ်သွားလို့ရှင်နောက်တာအစီအရစင်ကာပူလာရင်သူကဒုက္ခဖြစ်အောင်ပဲကိုကြောင့်เนาะကိုကသွားပြီးတော့သွားဖိတ်ပြီးမှ reject ဖြစ်တိုင်းအတင်းတော့ဗါလေတခါတည်းမေးတယ်လေဟိုဒီတိုင်းကဝင်ခွင့် reject ဖြစ်ဘူးလားဗာညာတခုပါမီ reject ဖြစ်ဘူးလားဆိုတော့သူကဖြစ်သွားပြီလေเนาะကိုကြောင့်ဆိုအိမ်မှာတကယ်ဘယ်ဆရာဖိတ်ရမှန်းသိဆူတောင်းဆူတောင်းတဲ့ခါမှာအားလုံးဒီတိုင်းဆရာရူပတောင်းကိုဆရာမတို့ဆရာမကြီးတို့ဖိတ်ခဲ့တယ်သူနဲ့စကားမပြောဖြစ်တာ၄၅နှစ်ရှိပြီအဲ့၄၅နှစ်မတိုင်ခင်ရောနေ့တိုင်းပြောနေသလားဆိုလည်းမဟုတ်ဘူးတခါပဲပြောဘူးတာသူနဲ့အဲ့တော့သူမလေးရှားကိုသွားပြီးတော့သွားတဲ့ချိန်မှာဆရာမကြီးဒီမှာ Chinese New Year မှာပဲဆရာကြီးဒီဘက်ခဏလေးဝင်ပြီးတော့ဒီတချင်ယူပေးလို့ရတာပေါ့ Chinese New Year မှာဆောင်မကြည့်ပြတော့ပြန်ပြောမယ်တဲ့ဆရာမကြီးကျွန်တော်စကဲကျူးကြည့်ပြီးပြန်ပြောမယ်သူကတော့ဟိုကနေကားမောင်းပြတဲ့အဲ့တော့သူမလက်ကားလားမသိဘူးမလက်ကားနေဒီကားမောင်းလာပြီဒီမှာသူကလာပြီးတင်ပေးမယ်တင်ပေးပြီးလို့ရှိရင်ပြန်မယ်အဲ့လိုမျိုးလေးသူစီစဉ်တာအဲ့နဲ့ခုဘက်ကကားမောင်းပို့မယ်လို့တဲ့အဆင်မပြေတော့အဲ့နှစ်ကမလာပြတာလွန်ခဲ့တဲ့9နှစ်အဲ့တခါလေးပဲပြောဘူးလားအဲ့မတိုက်ခင်ကလည်းပြောဘူးလားဆိုမပြောဘူးဘူးအဲ့တခါရှိပြန်တော့အဲ့9နှစ်မပြောဘူးဝိညာဉ်တော်ဖျားလို့ပေါ်ပြတဲ့ခါမှာဆရာမကြီးသူဖုန်းချက်ချင်းကောက်ဆက်လိုက်တော့သူကလည်း okay ပဲချက်ချင်းဒီမှာတက်တည်ခံနေတဲ့နှစ်ရက်တွဲမှာသူဖုန်းနံပါတ်ဖြည့်ထားပြီးသား work permit ကိုရှောက်ဖို့တော့ ready ဖြစ်သွားပြီ။အဲအဲ့လိုမျိုးဖြစ်သွားတာ။ဆိုတော့တန်ရှင်းသောဝိညာဉ်တော်စကားပြောတယ်။နော်။မေးလို့ရှင်ဖြေတယ်။တကယ်တောင်းလို့ရှင်တကယ်စကားပြောတာဖြစ်တယ်။အဲဆောင်ဒီနေ့ပေးထားတယ်။အဲ့ဒီရာပဲမဟုတ်ပါလဲ။တန်ရှင်းသောဝိညာဉ်တော်ပါလဲ။တမာတရား။တမာတရားလမ်းကိုလည်းသူပြမယ်။ဖျားသခင်ဖြစ်တယ်။ဆိုတော့ဒီနေ့ပင်ကုတ်သူပွဲနေဆိုသိပြီးရေးကြည့်တယ်။နော်ကျမတို့သိရတဲ့အတိုင်းကျမတို့အများရန်တူနေမဲ့ဝိညာဉ်တော်ကျမတို့မင်းရင်ဖြစ်မဲ့တမာတရားလမ်းကိုပြမဲ့ဝိညာဉ်တော်ကျမတို့ရှိတယ်ပြကျမတို့အမျိုးသမီးတွေအမှုတော်မှာရရဲတင်းတင်းဆောင်နိုင်ဖို့အတွက်ကျမတို့ဗိတ်သိက်ပေးတဲ့အစပြုတဲ့နေပဲအမျိုးသမီးတွေအတွက်ဆိုတော့အဲ့ဟာတွေအတွက်ကျမတို့တွေ့ရတယ်ဆိုတော့နောက်တစ်ခုနည်းနည်းလေးအချိန်တော့သွားနေပြီတန်ရှင်းသောဝိညာဉ်တော်နှစ်ချင်းလို့ပြောလာတဲ့ခါမှာတစ်ချက်ကလေးပါလို့ဆိုတခြားတော့ဘာသာစကားလည်းပါလာတယ်နော်ဒီအဲ့ပင်နေကုတ်ဒီပွဲနေမှာတော့သူတို့ပြောတဲ့စကားကအမျိုးမျိုးတော့ဘာသာစကားဆိုတော့အဲ့ဂျေရုစလင်မြို့မှာနေတဲ့နိုင်ငံခြားသားတွေဟိုအဝေးရနေကြတယ်အကျယ်ကြီးတွေအော်နေကြတာကိုအော်နေတယ်ဆိုတော့သူတို့ကြတော့ဟဲငါတို့စကားပြောပြီဟဲငါတို့စကားပြောပြီအဲ့လူတွေလည်းဂျူးတွေဖြစ်နေသူတို့ဘာလို့ငါတို့စကားတွေသိနေကြလဲအဲ့ဒါတမျိုးအဲ့နောက်ပိုင်းမှာကျအဲ့တန်ရှင်းသောဝိညာဉ်တော်နှစ်ချင်းပြောမယ်ဆိုအများကြီးပြောရမယ်နော်ဆရာမကြီးတို့နှစ်ရက်သုံးရက်ပြောလို့မကုန်ဘူးဒါပေမဲ့တစ်ချက်ကလေးဖမ်းပြီးပြောလိုက်မယ်ဆိုရင်တစ်ကောခန်းကြီး14ငယ်18အဲ့ဒါတစ်ချက်ချီလိုက်ရအောင်နော်တစ်ကော14:18 PowerPoint ပြပေးပါအဲ့မှာရှင်ပေါ်လူရှင်ပေါ်လူရပြောထားတဲ့စကားအပေါ်ကြည့်မယ်အင်္ဂလိပ်ပြောတယ် I thank God I speak in tongue more than any of you ငါဖျားခင်ကျေးဇူးတော်ချီးမွမ်းနေတယ်မင်းတို့အားလုံးတခြားတော့ဘာသာစကားပြောတဲ့ငါပို့ပြီးပြောတယ်တဲ့ပေါ်လူရလို့ပြောတယ်နော်မြန်မာလူဘလို့ပြောထားလဲငါဒီတင်တို့ရှိသည်များထဲအချားတော့ဘာသာစကားဖြင့်ဟောပြောတော့အရာကိုထောက်၍ဖယားသခင်ယေရှုတော်ကိုချီးမွမ်းညီတဲ့အာမင်ရှင်ပေါ်လူကြီးအဲ့လိုပြောတယ်အဲ့လိုပြောပြီးတော့ဒါယုံကြည်သူအားလုံးတက်ပြောဖို့ဖြစ်တယ်သူကိုယ်တိုင်လည်းအများကြီးပြောတယ်ဟေးမင်းတို့တခြားတော့ဘာသာစကားပြောတယ်ငါပိုတော်ပြောသေးတယ်သူပြောတယ်နော်ငါမင်းတို့အားလုံးတက်ပို့ပြီးပြောတယ်ဒါပေမဲ့နောက်တချို့လူတွေကဒါနဲ့ပတ်သက်ပြီးအသင်းတော်မှာပြောဖို့ကိုတားဆီးတဲ့အရာလေးရှိတယ်။အဲဆောင်ပါလဲဆိုရင်နောက်ဂျမ်ပိုက်ဒီဂျမ်ပိုက်ကိုဆက်ပြီးဖတ်ရအောင်။ပါပြီးပြောထားလဲ။သို့တော်လည်းအသင်းတော်၌အခြားသောဘာသာစကားဖြင့်စကားတစ်တောင်းကိုပြောနိုင်သည့်ထက်သူတစ်ပါးတို့ကိုသွန်သင်ခြင်းကစကားငါးခုကိုညာနဲ့တကောပြောနိုင်သောခွင့်ကိုတာ၍အလိုရှိ၏တဲ့။ဆိုလူတွေအဲ့ဒါကိုဆက်ပြီးဖတ်တဲ့အခါတချို့လူတွေဘာပြောလဲဆိုအိုတခြားတော့ဘာသာစကားဆိုတော့ပြောဖို့မဟုတ်ဘူးအသင်းတော်မှာပြောဖို့မဟုတ်ဘူးဆိုအမျိုးမျိုးတွေကြားရလိမ့်မယ်အမျိုးမျိုးတုံ့တင်ချက်တွေကြားလိမ့်မယ်ဒီမှာဆိုလိုတာပါလေနော်ဆရာမကြီးတူတူနဲ့လူရင်းကို
mian ba no pyo lai me so yin houp ba de tacha ro ba ta skaw pyo de kan khuna pendigo de poe ne do tu mya de na le de da be khu na ya la de ta ke win yin saka pyo de kan ma lu de na mle na mle de kha ja ro upama sia mai ku tya ho de kan ma mya ma lu ma pyo be ne tacha ro ba ta saka ne pyo pyo me so yin thai ne lu ba lu phit mla ha ba de pyo ma le mi tu no nga ro de ti nya ba sat thai ya mla tha be tha thwet ya daw mla sin sa ni ro ma အဲ့ဒီအရာအတွက်ရှင်ဘောလို့ပြောတာတခြားတော့ဘာသာစကားမကောင်းဘူးလို့ပြောတာမဟုတ်မတုံးရဘူးလို့ပြောတာမဟုတ်ဒါပေမဲ့လို့တရားဟောတဲ့ခါမှာတော့လူနာလေတဲ့စကားနဲ့ဟောပါနော်တခြားတော့ဘာသာစကားနဲ့တနာကြီးပြောသွားမယ်ဆိုရင်အဓိပ္ပာယ်ဖြစ်အိစာ7မိနစ်15မိနစ်နဲ့မြန်မာလိုပြောလိုက်အဲ့ဒါပို့ပြီးကြောရှိတယ်ဒါပေမဲ့စံစာတွေမှာဆက်ပြီးကြည့်တဲ့ခါမှာတခြားတော့ဘာသာစကားပြောခြင်းနဲ့လူကိုပြောခြင်းမဟုတ်ဖယောင်းကိုပြောခြင်းဖြစ်တယ်အာမင်လူရဲ့အုံနောက်နဲ့ဆူတောင်းနေခြင်းမဟုတ်ဝိညာဉ်တော်မဆာပြီးဆူတောင်းနေခြင်းဖြစ်တယ်ကိုကမတိနိုင်တဲ့ຢာတွေကိုကိုယ်တိုင်းတော့မဘာဆူတောင်းရမယ်လို့မတိတဲ့အချိန်မှာတန်ရှင်းသောဝိညာဉ်တော်ဘုရားမဆပြဆူတောင်းပေးနေတာအဲ့ဒါကြောင့်တခြားတော့ဘာသာစကားနဲ့ဆူတောင်းအရန်ပေါ်ပေါ်ဖူးဖြစ်တယ်အရန်လည်းပြောရမယ်အဲ့ဒါကြောင့်ရှင်ပေါလုရေပြောတယ်ငါတော်မှမင်းတို့ထက်ပိုပြီးပြောတယ်တခြားတော့ဘာသာစကားကအရန်ပြောတယ်သူပြောတဲ့ຢာပါလေအသင်းတော်ထဲမှာတရားဟောတယ်လို့တခြားတော့ဘာသာစကားနဲ့မဟောနဲ့ပေါ့တက်တိတ်ခံတဲ့လူကလည်းလာပြီးတခြားတော့ဘာသာစကားနဲ့တက်တိတ်မခံနဲ့ခုနမမလာတက်တိတ်ခံသွားတယ်သူဆိုသူပြောလို့ရှိရင်ဘယ်သူမှနားလည်မှာမဟုတ်တာ example ပြောတော့မို့သူခရင်လိုပြောတယ်ဆိုရင်တော့မဥပမာခရင်စကားတတ်တဲ့လူပဲတတ်မှာပေါ့ခရင်စကားနားမလဲတော့နားမလဲဘူးအဲ့ဒါကိုဆိုလို့တာအဲ့ဒါကတခြားတော့ဘာသာစကားပြောချင်တားတာမဟုတ်ပဲနဲ့တုံးရမယ့်နေရာမတုံးရမယ့်နေရာတော့ရှင်းပြပေးတာသဘောပေါက်တယ်နော်တဘောပေါက်တယ်ဆိုတာတခြားတော့ဘာသာစကားကျမတို့အားလုံးတက်ဖြစ်တယ်ဒါဆိုတမိုင်းမှာဆက်ပြီးကြောက်ဆင်မယူတပ်ပုံနှစ်ပုံလောက်ပြပေးပါဒီတခြားတော့ဘာသာစကားအရန်ပြောတဲ့ဖျားမှုတော့ဆောင်းတဲ့ဆရာကြီးတွေဆရာမကြီးအကြောင်းနည်းနည်းပြောချင်တယ်နော်ဒီဘက်ကဆရာကြီးဒေးဗစ်ယုံကြည်ချူအကုန်လုံးသိတယ်နော်ဆရာကြီးကိုရီးယားအခုတော့ခေါ်တော်မူချင်းခံရပြီကဘာပေါ်မှာအကြီးဆုံးတော့အသင်းတော်ကြီးကိုထူထောင်ခဲ့တဲ့အာတေယုတ်ဆရာကြီးဖြစ်တယ်ကဘာမှာအကြီးဆုံးသင်တော်ကိုရီးယားမှာပဲမဟုတ်တော့တကဘာလုံးမှာအကြီးဆုံးသင်တော် तू ကဘယ်လိုပြောလဲဆိုရင် तू ကတခြားတော့ဘာသာစကားနဲ့အကြာကြီးဆူတောင်းတယ်သူတနေ့ဆူတောင်းတဲ့ခါမှာတဲ့เนาะသူဘယ်နှစ်နိုင်လောက်ဆူတောင်းလဲဆိုလို့ရှိရင်၄နိုင်နဲ့၅နိုင်ကြာသူဆူတောင်းတယ်နေတိုင်းနေတိုင်း၄နိုင်နဲ့၅နိုင်ကြာဆူတောင်းတယ်အသက်ကြီးလာတဲ့ခါမှာတဲ့အဲ့လောက်သူဒူးမထောက်နိုင်တဲ့အတွက်တနေ့သူ short ပြီး၃နိုင်လောက်ပဲဆူတောင်းတော့တယ်တဲ့သူ short ပြီးတောင်းတာ၃နိုင်ကျွန်တော်တို့ short ပြီးတောင်းတာ၃မိနစ်15မိနစ်တောင်းမယ်ဆိုပြီးပြီလားဆိုနိုင်ကြီးလိုက်တော့ဟဲ၅မိနစ်ပဲရှိသေးတယ်ဆရာမကြီးနော်ပြောတယ်နော်မနေ့က15မိနစ်ည15မိနစ်တောင်းကြပါဆိုကေအာရှာဒီအဲ့ဒါလေးလို့ဝေပေးပါဦးမနေ့15မိနစ်ည15မိနစ်တောင်းဖို့အိစာရွက်လေးတွေဆရာမကြီးဒီမှာတစ်ခါလုံခဲ့နှစ်လဝေတယ်ခုဒီနေ့ပြန်ဝေမယ်မေလမကုန်ခင်မှာ reminder နော်အိစာရွက်လေးတွေယူပါဆုတောင်းပါဆုတောင်းပြီးတကယ်ပဲအဲ့ဒါကိုမှတ်လုပ်ထားပါနော်အဲ့မှာစာရွက်လေးအာရှာဒီဝေပေးပါဟိုအလုတ်ဆင်းရမယ်ဒီမှာအကိုကြီးအမကြီးလည်းတစ်ခါလေးယူသွားပါအလုတ်ဆင်းမှုသူတို့သွားနေနော်အဲ့ဒါလေးတွေကိုဆရာမကြီးခုတစ်ခါလေးအာရှာဒီမြန်မြန်လေးဝေပေးပါဆိုတော့ဆရာကြီးကတောင်းတယ်သူကပါလေဒူးထောက်ပြီးတောင်းတာဖြစ်တဲ့အတွက်ကြောင့်မို့အသက်ကြီးလာတဲ့ခါမှာသူ9နာရီတွေ4နာရီတူဒူးမထောက်နိုင်တော့3နာရီလောက်ပဲဒူးထောက်တယ်အများဆိုကသူဘယ်လိုတောင်းလဲတခြားတော့ဘာသာစကားဒီဆရာကြီးရေးခဲ့တဲ့စောင့်တုံးရှိတယ်ဘလို့ရေးခဲ့လဲဆိုရင်အပေါ်မှာ Holy Spirit my senior partner အဲ့စာကိုသူရေးခဲ့တယ်တန်ရှင်းသောဝိညာဉ်တော်ကလည်းကျွန်တော်ရဲ့လက်တွဲဖို့ partner မှာ senior partner ဖြစ်တယ်တဲ့အဲ့တော့သူရေးခဲ့တယ်တခြားတော့ဘာသာကအရန်ဆူတောင်းနေနောက်တယောက်ဒီမှာဆရာမကြီးနော် Catherine Coleman သူကတော့ခုမရှိတော့ဘူးဒါပေမဲ့ကဗတ်တမိုင်းမှာ healing ministry အကြီးဆုံးလုပ်ခဲ့တဲ့ဆရာမကြီးဖြစ်တယ်သူအားဖြင့်လူပေါင်းများစွာဆိုပြောင်းလဲတယ်နမိတ်လက္ခဏာတွေအများကြီးဖြစ်တယ်သူရဲ့ဒီ healing crusade တွေကျမ်းမာခြင်းအနာငင်းခြင်းဆုတောင်းစည်းဝေးတွေမှာဆိုရင်တခါတည်းဘောလုံးကွေးနေအပြည့်အားကစားယုံကြီးတဲ့အပြည့်သူအများရန်ပြောတဲ့စကားတစ်ခွန်းရှိတယ်ကြည်လိုက်ဗမာလူရေးထားပေးတယ်တန်ရှင်တော်ဝိညာဉ်တော်ကိုစိတ်မနာစေကြပါနဲ့အဲ့ဆရာမကြီးအများရန်ပြောတယ်နော်တန်ရှင်တော်ဝိညာဉ်တော်စိတ်မနာစေကြပါနဲ့အမြဲတမ်းအဲစကားသူပြောတယ်တန်ရှင်တော်ဝိညာဉ်တော်နဲ့လက်တွဲပြီးလှုပ်လာတဲ့ခါမှာ miracle တွေအများကြီးဖြစ်တယ်နမိတ်လက္ခဏာတွေအများကြီးဖြစ်တယ်အဲ့ဒါကဗျာနေစလဲပန်တီကုတ်ဒီပွဲနေမှာမိတ်ဆွေတို့ချင်မအတွက်ပန်တီကုတ်ဒီပွဲနေဆိုတော့တိတ်ပြီးရေးကြည့်တယ်ပန်တီကုတ်တွေစုကျေစုဆိုတော့တိတ်ပြီးရေးကြည့်တယ်
တခြားတော့ဘာသာစကားပြောချင်းသိပြီးရဲကြည့်တယ်ဒီနေ့ကျမတို့အချိန်မရှိတော့အများကြီးမပြောနိုင်ဘူးဒါပေမဲ့တခြားတော့ဘာသာစကားကိုပြောပြီးတော့လက်တွေ့အသက်ရှင်သွားတဲ့ဆရာကြီးတွေဆရာမကြီးတွေအများကြီးရှိတယ်အဲ့ထဲမှာနှစ်ယောက်ကဘာအကြီးဆုံးတင်းတော်ကိုထူထောင်သွားနိုင်တယ်ကဘာမှာအကြီးဆုံး healing ministry ကိုလှုပ်ဆောင်သွားနိုင်တယ်တန်ရှင်တော်ဝိညာဉ်တော်တကူအပြင်ဖြစ်တယ်အဲ့အတွက်ကြောင့်မဒီနေ့ကျမတို့ဆူတောင်းခြင်းအတွက်အားလုံးကိုကျမဒီချမ်းပိုက်လေးတခုပြခြင်းနဲ့နောက်ဆုံးချမ်းပိုက်လို့ပြပေးပါကာလအစဉ်စိတ်နှလုံးပါလဲဆိုတဲ့ချမ်းပိုက်လေးပြပေးပါကျမတို့အထူးတကဖတ်ဆေးခြင်းနဲ့ကာလအစဉ်စိတ်နှလုံးပါလဲဆူတောင်းပနာပြုတ်ခြင်းအမျိုးမျိုးတို့ပြင်ဆူတောင်းကြလောထို့တို့ဆူတောင်းခြင်းကအာမလျှော့ပဲလျက်ငါမစာ၍တန်ရှင်းသူအပေါင်းတို့ဖို့ဆူတောင်းလဲဆောင်လျှောက်ကြလောဆိုဒီမှာကျမတို့ဖတ်တဲ့ကမှာဆူတောင်းခြင်းဆိုတာမန်ဆူတောင်းခြင်းလို့ပဲအင်္ဂလိပ်ကျမ်းစာမှာကြည်လိုက်ကျမအနီနဲ့ပြထားတယ်မြန်မာကျမ်းစာနဲ့အင်္ဂလိပ်ကျမ်းစာရှင်းပြီးပြထားတယ်အင်္ဂလိပ်လိုမှဘယ်လိုပြောထားလဲ pray in the spirit နော်ဝိညာဉ်တော်နဲ့ဆုတောင်းပါနော် pray in the spirit ဝိညာဉ်တော်နဲ့ဆုတောင်းပါဝိညာဉ်အားဖြင့်ဆုတောင်းပါအဲ့လိုပြောထားတာဖြစ်တယ်ဆိုတော့ဒီနေရာမှာနည်းနည်းလေးကဘောနော်ဟွာလေးပေါ့နည်းနည်းလေးကြံခဲ့တယ်လို့ဖြစ်တယ်ဘောနော်မြန်မာကျမ်းစာမှာဒါပေမဲ့ကျမတို့ဒီနေ့ခြေဆုတော့ကြောင့်အင်္ဂလိပ်ကျမ်းစာနဲ့ရှင်တွဲပြီးကြည့်လို့ရတယ် pray in the spirit ကျမတို့ဒီဆုတောင်းကြပါတယ်24နာရီခွင်းဆက်တွေဆုတောင်းကြတယ်အစာရှောင်ဆုတောင်းခြင်းတွေတောင်းကြတယ်เนาะမနက် devotion ည devotion တွေဆုတောင်းကြတယ်ကောင်းပါတယ်ပိုပြီးကောင်းတာပါလေ pray in the spirit ဝိညာဉ်နဲ့ဆုတောင်းမှုတစ်ဖြစ်တယ်เนาะကျမ်းစာပြောထားတယ် pray in the spirit at all time အမြဲတမ်း all time ဆိုတဲ့ချိန်လုံးတောင်းခိုင်းနေတာ pray in the spirit လူဘာသာစကားနဲ့ကျမတို့တချိန်လုံးတောင်းလို့မရဘူးဝိညာဉ်တော်နဲ့တခြင်းလို့တောင်းလို့ရတယ်။ဘာကြောင့်လဲ။ဥပမာအလုတ်လုတ်နေတယ်။ဒီမှာအလုတ်လုတ်တယ်လို့အားလုံးပဲ။အလုတ်လုတ်နေရင်လည်းတချို့ရတယ်ကျမတို့အတန်ထွက်ပြီးတောင်းလို့မရဘူး။မြန်မာလူလည်းတောင်းလို့ဟိုတောင်းလို့စိတ်ထဲမှာတော့တောင်းလို့ရတယ်။ဒါမဲ့တခါတလေမှာအကြာကြီးတောင်းရမယ့်အရာဆိုရင်ဒီကိစ္စတကူကိုယ့်ပေါ်မှာရမ်းဖြည့်ဆည်းနေတယ်။ဝင်တာကြီးတကူဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒါကိုလေကျမမြန်မာလိုချင်းလိုကရင်လိုကချင်လိုကိုတိတဲ့ဘာသာစကားတစ်ခုနဲ့ရှမ်းလိုပဲဖြစ်ဖြစ်ကြားလိုပဲဖြစ်ဖြစ်တောင်းကြည့်မှာနှစ်နာရီလောက်အဆင်မပြေတော့ဘူးဒါပေမဲ့ဝိညာဉ်တော်နဲ့တောင်းလာတဲ့အခါမှာနှစ်နာရီမပြောနဲ့ငါးနာရီလည်းတောင်းလို့ရတယ်ဆယ်နာရီလည်းတောင်းလို့ရတယ်ဝိညာဉ်တော်နဲ့တောင်းလာတဲ့အခါမှာအတော့ဒီမှာပြောထားတယ်နော် pray in the spirit all time and every occasion ဘယ်ကိစ္စဘယ်ချိန်တွေပဲဖြစ်ဖြစ်တောင်းပါနော်ပြောထားတယ်အတ္တကပါလေဝိညာဉ်တော်နဲ့ကျမတို့ဆူတောင်းလာတဲ့အခါမှာအဲဆောင်ဒီရတဲ့ဒီကြံပိုက်ဒီကျမတို့တက်တာမှာလက်တွေ့ဖြစ်လာဖို့အတွက်ဒါတွေဖြစ်လာတယ်အဲ့တည်းကြောင့်မဒီနေ့ကျမတို့အဆုံးသတ်မယ်အားလုံးကိုလည်းကျမတို့အခုချိန်မှာဆူတောင်းစေခြင်းနဲ့ကျမတို့ထဲမှာတန်ရှင်တော်ဝိညာဉ်တော်နဲ့ချင်းရပိသားသူတွေရှိမယ်မရသေးတဲ့သူတွေလည်းရှိမယ်အဲဆောင်ရပိသားသူတွေခုချိန်မှာကျမတို့စပြီးတော့မရသေးတဲ့သူတွေတက်ကျမတို့ဆူတောင်းပေးလို့ရတယ်အဲ့ဒီကြောင့်အားလုံးခဏလေးကျမတို့ပြန်ပြီးမျက်စိမှိတ်မယ်။တန်ရှင်သောဝိညာဉ်တော်သည်အားလုံးအတွက်ဖြစ်တယ်။တန်ရှင်သောဝိညာဉ်တော်နှင့်ချင်းဒီယုံကြည်သူအားလုံးအတွက်ဖြစ်တယ်။တခြားသောဘာသာစကားပြောခြင်းဆိုတဲ့ဆုကျေးဇူးသည်လက်ခံတော်သူအားလုံးအတွက်ဖြစ်တယ်။အဲကြောင့်ရှင်ပေါလုရပြောတယ်ငါဟာမြင်လို့တက်ပို့ပြီးပြောတယ်။အဲကြောင့်ကဘာပေါ်မှာတခြားသောဘာသာစကားကိုလေးနဲ့စွာတန်ဖိုးထားပြီးတော့အကြာကြီးယုံကြည်ချက်နဲ့ပြောတဲ့လူတွေအသက်တာမှာဆရာကြီးယုံကြည်ချူကပအကြီးဆုံးတင်တော်ထူထောင်သွားနိုင်တယ်ယုံကြည်သူတွေအများကြီးကိုဖျားသခင်နိုင်ငံတော်ပို့ဆောင်သွားနိုင်တယ်ဆရာမကြီးကက်ထရင်သူအားဖြင့် healing miracle အများကြီးအများကြီးဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်စိတ်မနာစေနဲ့ဆိုတော့သူ့ရဲ့လက်သုံးစကားဖြစ်တယ်ဒီနေ့ဖျားသခင်ဝိညာဉ်တော်ကျမတို့အားလုံးထဲမှာလုံးလုံးချင်တယ်ကျမတို့အားလုံးထဲမှာအစာပြည့်ခြင်းနဲ့ဖျားဝိညာဉ်တော်ဖြစ်တယ်။အဲ့အတွက်ကြောင့်မို့ကျွန်တော်ထင်မှာတန်ရှင်တော်ဝိညာဉ်တော်နှစ်ချင်းကျွန်တော်ကျွန်မမရသေးဘူးဆန္ဒရှိတယ်ဆိုတဲ့လူကြီးခဏလေးလက်ထောင်ပေးပါကျွန်တော်ကြာကြီးတော့ဆုမတောင်းဘူးဒီနေ့စောစောပြည့်ခြင်းနဲ့ဂျေဇုတဲ့နောက်ထပ်ရှိလက်ထောင်ပေးပါတန်ရှင်တော်ဝိညာဉ်တော်နှစ်ချင်းမရသေးဘူးနောက်ထပ်ရှိသေးလားရှိသေးလားရှိသေးလက်ထောင်ပေးပါဂျေဇုတဲ့နဲ့ဂျေဇုတဲ့နဲ့လက်ထောင်တဲ့လူတွေကျွန်တော်တွေ့ရတယ်ဟုတ်ပြီကျွန်တော်အချိန်အများကြီးမယူဘူးအာကျမတို့ဒီโอเคလက်ထောင်တဲ့လူတွေအရှိ့ထွက်လာပြီပါမြန်မြန်လေးပဲကျမတို့ခဏပဲဆူတောင်းမယ်เนาะဒီနေ့မရလို့ရှင်လဲစိတ်တမကြနဲ့ဝမ်းမနေနဲ့ဆက်ပြီးဆူတောင်းမှာမိမိအိမ်မှာပြီးတော့သူတို့လာပြီးဒီအရှိ့မှာရက်ပြီပါဟုတ်ကဲ့ worship team မှာကျမတို့တန်ရှင်တော်ဝိညာဉ်တော်ဖိတ်ခေါ်တဲ့เนาะ
တချင်းတစ်ခုလို့တီးပေးပါအဲ့ချိန်မှာကျွန်မရပြီးသားသူတွေခေါင်းဆောင်တွေလာပြီးလက်တင်ပြီးဆုတောင်းပေးပါနော်ဒီမရသေးတဲ့သူတွေပေါ့မှာရပြီးသားသူတွေကခေါင်းဆောင်တွေလာပြီးလက်တင်ပြီးစာပြီးဆုတောင်းပေးပါထွက်လာပေးပါအနည်းဆုံးတယောက်နောက်တယောက်ထွက်လာစေချင်တယ်မမိုမဆာရွေးမထာထူနောက်ဘယ်သူတွေရှိတယ်မျိုးသမီးတွေရမ်းများတယ်နော်ကျွန်မတို့ဒီမှာမျိုးသမီးတွေအများကြီးလိုအပ်တယ်ထွက်လာပေးပါနောက်ထပ်တချို့လူဆီမှာနာမည်နဲ့မခေါ်ရင်တော့ထွက်လာပေးပါကိုယ်တန်ရှင်တော်ဝိညာဉ်တော်နှစ်ချင်းရပြီးသားလူတွေအများကြီးထွက်လာလို့ရတာဖြစ်တယ်မလွန်ဦးစမမလွန်ကိုမြင့်ကျော်မလွန်အကုန်လုံးနဲ့နော်ရပြီးသားလူတွေထွက်လာလို့ရတယ်လာပြီးလက်တင်စုတောင်းပေးလို့ရတယ်အမျိုးသမီးတွေအများကြီးတယောက်နောက်မှတယောက်ရှိစေချင်တယ်နောက်ထပ်ဘယ်သူတွေရှိသေးလဲဒီမှာရှိတဲ့လူတွေတချို့ဆီမှာကြီးနာမည်နဲ့မခေါ်လဲကိုယ့်ကိုထွက်လာပါနော်မဇင်မာနော်ဆာရွေးပေါ့နော်ဟုတ်ပြီနော်ကျမတို့နောက်ထပ်လို့သေးတယ်နောက်ထပ်ကျန်တဲ့လူတွေဒါမှမခေါ်လို့ကိုတန်ရှင်းသောဝိညာဉ်နှစ်ချင်းရတယ်ဆိုလာပြီးထွက်လာပေးပါလက်တင်ဆူတောင်းပေးပါကိုကိုရိုင်းရနော်ကဲစပြီးဆူတောင်းကြမယ်ပရိသတ်လည်းစပြီးဆူတောင်းမှာရှိတဲ့နေရာမှာနော်ကျမတို့စပြီးဆူတောင်းရအောင်ဟာလေလုယာဟာလေလုယာကိုရမဒတကတဲ့တကတဲ့တကဟိုရမန္ဒနန္ဒတဲ့တကတဲ့တကရှန်တလမဒတကဟိုရမမပပပပပတဲ့တကတဲ့တကတဲ့တကရှန်တလမဒတကဟိုလမလာတကတဲ့တကတဲ့တကတဲ့တကရှန်တဲ့တကတဲ့တကတဲ့ဟိုလမလာလလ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 ဟိုလမလာလလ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 ဟိုရမမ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 မတဲ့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 ဟိုလမလာလလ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 ဟိုရမမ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 ပပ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 ပတဲ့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 ほらまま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 まほらまらねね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 ほらまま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 まほらまでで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 でハレルヤラまらねねねねねほらまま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 まほらまでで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 でကျမတို့ရှာကိုဖွင့်တာနော်ပါဇက်ကိုအသေးမပိတ်နဲ့
la mala de le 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 ကျမတို့ရှိထွက်လာတဲ့လူတွေဖရာသခင်ပြောပါကိုတော့တမီးတော့တန်ရှင်တော်ဝိညာဉ်တော်နှစ်ချင်းရခြင်းနဲ့တမီးရဲ့ရှာကိုလွတ်ပေးပါတမီးရှာဖြင့်အိုးတန်ရှင်တော်ဝိညာဉ်တော်မီးနဲ့စေကြောခြင်းခံယူပြီးတော့ကိုတော့ကိုယ်ွယ်ခြင်းနဲ့ကိုတော့စကားပြောခြင်းနဲ့ဒီထူးကြတော့ဘာသာစကားအိုးတန်ရှင်တော်ဝိညာဉ်စုကျေးဇူးအပြင်ပြောခြင်းနဲ့ဆိုပြီးသူစပြီးတော့ဆန္ဒရှိတဲ့အတိုင်းပြောပါဖရာသခင်ဒီတ
ပိတ်ထားနဲ့အထဲကနေထွက်လာတယ်ဆိုရင်ရှာကိုလွတ်ပေးလိုက်ပါဟိုရမမမမမအန္တနာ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 နေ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 ဟိုလမလလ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 လဟိုရမမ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 မနေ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 ဟိုလမလလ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 ဟိုရမမနေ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 ကတဲ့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 ဟိုရမမမမမမပပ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 ဟိုလမလလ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 ဟိုရမမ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 ကျမတို့ပရိသတ်ကြီးလည်းနောက်ကပရိသတ်ကြီးလည်းမတက်ရက်ပေးပါကျမတို့အတူတကွလက်မြောက်နှောက်ပြီးကျေးဇူးတော်ချီးမွမ်းကြရအောင်ရှိတဲ့ပရိသတ်ကြီးလည်းလက်ကိုမြောက်ပြီးကျမတို့ရှေ့မှာဆူတောင်းခနေတဲ့လူတွေလည်းဆက်ပြီးနောက်ကနေဆူတောင်းပေးလို့လည်းဆက်ပြီးဆူတောင်းပေးနေပါကိုယ့်ရှောက်လို့ပဲတချို့လူတော့ဒူတယ်ရသွားတဲ့လူရှိမယ်တချို့မရသေးဘူးဆိုလို့ရှိရင်ရဖို့တကူဒါခြေလမ်းပထမခြေလမ်းဖြစ်တယ်ဘုရားမမပပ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 ဒီဒီတကဒီတကဒီတကဟာလေလုယာဟာလေလုယာဟာလေလုယာဖာဖျားဒီနေ့အတွက်ကျေးဇူးတင်တယ်ဒီနေ့မှာလေကိုရောပန်ဒီကုတ်ဒီပွဲနေမှာသာသမီမဲ့ကိုရောတန်ရှင်တော်ဝိညာဉ်တော်နှစ်ချင်းတောင်းပါတယ်အဖကိုရော gift ဖြစ်တယ်ကိုရောပေးတဲ့ lesson ဖြစ်တယ်ကိုရောရဲ့ဂရီတော်ဖြစ်တယ်ဒီနေ့ထို lesson တို့ဂရီတော်ဆန္ဒရှိတဲ့ဟုတ်ကိုရောရှင်သမီးတွေအရှိမဆက်ကနေပါတယ်သူတို့ပေါ်မှာကိုရောဒီ lesson ကိုကိုရောရှင်ပြပေးပါဟုတ်ကိုရောပေးပါကိုရောပေးပါဟုတ်ကိုရောရှင်ဒီနေ့သူတို့ချက်ချင်းမရသေးဘူးဆိုရင်တော့မှသူတို့ဒီနေ့ညနေဟုတ်ကိုရောနဲ့ဆူတောင်းတဲ့ချိန်မှာကိုရောနဲ့စကားပြောတဲ့ချိန်မှာတန်ရှင်တော်ဝိညာဉ်တော်ချင်းနေသူတို့ရာ၍သူတို့ရှာဒီလွတ်ရဲ့ကိုရောရှင်ပြတကယ်ပဲကိုရောရှင်ထဲမှာဝမ်းမြောက်ခြင်းနဲ့တခြားတော့ဘာသာစကားနဲ့ဝိညာဉ်ဘာသာစကားနဲ့ကိုးကွယ်နိုင်တော့သူများဝိပုနိုင်တော့သူများဖြစ်စေပါခုချိန်မှာလဲဆက်လက်ပြီးသမီးတို့ healing ဓာတ်တောင်းပါတယ်ကိုရောရှင်စီအားလာတဲ့ healing ကိုတောင်းပါတယ်ကိုရောလက်တော်ထဲမှာအနံ့ပါတယ်သားသမီးများထဲမှာကိုယ်ကာယပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာခံစားချက်ပိုင်းဆိုင်ရာကြက်မှချင်းလိုအပ်တော်သူများကြက်မှချင်းလိုအပ်တော်သူများနာဇက်မြို့သားယေရှုဖျားရဲ့ခံရတော်တန်ချက်တော်ဖြင့်ကြက်မှချင်းရစေနာဇမြေသားယေရှုရခံရတော်တန်ချက်တော်ပြီးကြက်မှချင်းရစေဒီနေ့ရှေ့ထပ်ပြီးဆက်ကတဲ့သူများဖြစ်စေမိမိတဲ့ရှိတဲ့နေရာမှာရှိသည်တော်သူများဖြစ်စေအွန်လိုင်းကနေပြန်ပြီးခံယူမဲ့သူများဖြစ်စေကိုရောပေးတဲ့ကြက်မှချင်းဖြင့်တကယ်ပဲဝမ်းမြောက်ခြင်းလွမြောက်ခြင်းနဲ့ဘုန်းတော်ထင်ရှားစေတော်သူ့ရောက်တိုင်းဖြစ်စေပါမိကြောင်ခမေးတော်သားတော်တန်ရှင်တော်ဝိညာဉ်တော်နာမ၌ကောင်းချီးပေး၍ဆက်ကအနံဆုတောင်းပါယေဖာအာမင်ဖျားသခင်လက်ခုပ်တီးပြီးကျွန်တော်ချီးမွမ်းပါ